namo tassa bhagavato arahato sammā sambuddhassa namo tassa bhagavato arahato sammā sambuddhassa namo tassa bhagavato arahato sammā ကိုတတိယဆင့်တတိယပိုင်းပေါ့လေတတိယဆင့်မှာတတိယပိုင်းဒါနောက်ဆုံးပိုင်းပါပဲကမ္မထံပိုင်းကမ္မထံပိုင်းဆိုတော့သူကတရားကျင့်တာနဲ့ပတ်သက်ပြီးသူပြောတာဟုတ်ဦးဇင်းတို့ဘုရားဝါဒမှာတရားနှစ်မျိုးရှိတယ်တမထယေဝိပဿနာယေအဲ့ဆိုကမ္မထဆိုကမ္မဌာနလောကတန်နေရာမှာတရားမှာဒီဘုဇင်သူကတမထရှိတယ်ပြီးတော့ဝိပဿနာရှိတယ်တမထဆိုဘာပြောလဲဒီကတမာတိပဲ ธรรมชาติธรรมดีเลยมากุโตเนี่ยรูปากุโตปฐมฌานมาရှိတဲ့ธรรมดีကိုธรรมထလို့ခေါ်တယ်ဒါမဟုတ်ချက်ပဲကျန်တဲ့ဒီธรรมดีတွေကအဓိကမဟုတ်တော့ဘူးปฐมฌานကအဓိကปฐมฌานရပြီးရင်ကျန်တဲ့အရင်သွားတာဟုတ်ဒါကြောင့်ပြမဲ့ဒီရူပကာမကုโตเนี่ยรูปากุโตปฐมฌานมาရှိတဲ့ သမာဓိဧကဂတာပေါ့နော်အဲ့ဒီသမာဓိကနိဗ္ဗာန်တွေကိုငြိမ်စေတတ်လို့သူ့ကိုသမထဒါဆိုဝိပဿနာဆိုပါလေဆိုဝိဆိုတာအနေစာဒုက္ခနတ္တလေပဿနာရှုတာအဲ့ဒါဆိုရင်သူလည်းပဲမာဟုတုမရှိတဲ့ဉာဏ်ဒါဝိပဿနာဒါဆိုသမထဝိပဿနာအဲ့ဒီနှစ်ခုကိုပါခေါ်စေဘာဝနာပဲပေါင်းလို့ဆိုပွားတာပြောတာပွားစေတာဘာဖြစ်လို့လဲဆိုတော့တဲ့ လူသားတွေအတွက်သိပ်ပြီးကျေးဇူးများလို့အထက်ထက်ခါခါပွားမယ်တရားကိုဘာဝနာအဲအဲ့ဒါဆိုပေါ့မယ်သမထဘာဝနာဝိပဿနာဘာဝနာသမထပြုဝိပဿနာပြုပြီးသက်ရှိတော်တော်တွေအတွက်သိပ်ကိုကျေးဇူးများလို့အထက်ထက်ပွားမယ်တရားကိုသမထဘာဝနာဝိပဿနာဘာဝနာဒါဆိုဒိဗ္ဗတမျိုးစီနော်သမထရယ်ဝိပဿနာဒါကသမာဓိဒါကပညာ အဲ့ဒါမျိုးတမာတိရောပညာရောပွားရမယ်အရာမို့လို့သူ့ကိုတမထဘာဝနာဝိပဿနာဘာဝနာဒါဆိုဆိုလို့တမထနဲ့ဝိပဿနာကိုသိဖို့ဆိုရင်သူ့အကန့်လေးကိုသူကမှတ်ထားရတယ်ဦးဇင်းကစာမွေးဖြေမှာဟုတ်တရားကြောင့်ကြည့်မှာမဟုတ်ဘူးလေတမထပြီးတော့ဝိပဿနာဟုတ်ပြီတမထအုပ်စုဝိပဿနာအုပ်စုနှစ်ခုပဲရှိတယ်ဒါကကမ္မထပဲမှာဒါဆိုတမထကြည့်ရမယ်ဆိုရင်နံပါတ်1ကမ္မထ သူ့မသိမလို့မရဘူးကမ္မထံပြီးတော့ဘာလဲဆိုရင်ဇရိုက်ပြီးတော့ဘာဝနာပြီးတော့နမိတ်ပြီးရင်ဇန်ဒါသူတို့ကမိမ့်ပဲပထမကမ္မထံလိုအပ်တယ်အဲကမ္မထံကဇရိုက်နဲ့တွေ့ရတယ်ဇရိုက်နဲ့တွေ့ပြီးဆိုရင်ဘာလဲဆိုရင်ဘာဝနာနဲ့နမိတ်ဒါဆိုရင် reset ထွက်လာတယ်အဲ့ဒါကဇန်ပဲဒါဥစ္စာတို့တွဲပြီးမှတ်တာအဲ့ဒါဇာမုတ်ဖြစ်တဲ့နေရာမှာသမထဆိုရင်ဒါဥစ္စာလည်းဒီထက်မှသူရှိကိုရှိနေရမယ်ဒါဆိုရင်ဇန်ကဒါတဲ့နေရာမှာမတူသေးဘူးနော်ဇန်ကဥစ္စာတို့တိထားရင်၅ပါးပဲတိထားတယ်အဲ့ဆိုရင်ဇန်က၅ပါးဒီလောက်နဲ့အပြည့်ညင်မရဘူးဒါကြောင့်မို့သူကဒီကမ္မထမ်းမှာအာရုပဇန်ဆိုတာအာရုပကမ္မထမ်းပါမလားအာရုပပွားပြီးနောက်ထပ်၄ဖြစ်လာတ
Shit, no more. Go. I don't do it like me. Come to Anga. Leadership, eh? Sraga, shop. Bawanaga, though. Namega, though. Sanga, ma. Ainga, ma, pessimism, maybe, though. Arubazan, leave up him. As me, go. Arabaho, the mabba. She bazo, rah. Lee. Majoras row. Stoka, nine. Pramazan, dudias, and dudias, and strodas, and eh? Leva. Formula. I live on a doyen to do well as we ship our cova. Did we buy am lay? Not a lave, a penny. He lock him as a penny, Mava, Tom Hope, Conaba. Does the baby? Hope we know. We better not do the Webber Mazar, Vinny and Bavia. To other care, Vinny. Janet don't know. Near Mansa, the Pian Hoodie by the blow. That's the Ozuyan Yabby. Prama,
ကမ္မထံဒုတိယကစလွတ်တတိယကဘာဝနာအဲ့ဘာဝနာဘာနဲ့ရှုမှလဲနမိတ်နဲ့အဲ့ဆိုဘာရမလဲဇန်ဇန်အာကောင်းမှာဘာမလဲသမဘတ်သမဘတ်အာကောင်းမှာပါတယ်အမိတ်နဲ့ဘယ်ညာလို့လဲမရဘူးဟုတ်ပြီနော်အဲ့ဆိုဒီအုပ်စုရရပြီဒါဆိုဝိပဿနာမှာဘာလာမလဲဝိပဿနာမှာဆိုရင် तू ဟာ without the without the ခုနပါလာမယ်အဲ့ without the ခုနပေါင်းမိပြီမှာဘာတွေဖြစ်မလဲဆိုတာမဖြစ်ခင်မှာပြဿနာတက်နေတယ်ပါလဲဆိုရင်ဝိပဿနာညီညွတ်ကြအောင်အဲဝိပဿနာညီညွတ်အောင်10ပါအဲ့ဒီပြဿနာကိုကြော်ပြီးမှရမှာအဲ့ဆိုဝိသုတိ9ပါးကညီညွတ်ကြအောင်နဲ့တွက်ပြီးမှဘာလို့ဆိုရင်ဉာဏ်စဉ်10ပါရမှာနော်အဲ့ဒီဟာဉာဏ်စဉ်10ပါးပြည့်သွားမှဘာဖြစ်မလဲဆိုရင်မဲတစ်ခုရမယ်ရမှာနော်အဲ့ဆိုရင်ဘာလာမလဲမဲမဲကြောင့်ရမှာကဖိုးအဲ့ဖိုမှာကဘယ်လိုမျိုးရှိလဲသူပါလာနေမယ်ဝိမောကသုံးပါရှိတယ်။ဘာကြောင့်လဲတော့တရားမှန်အနေစာဒုက္ခနတ္တလေးဒီမှာလေပါမလား။ဒီရှုတဲ့တိုင်းဒီမက်ကရရင်ဒီဖိုကအဲ့ဒီနာမည်တိုင်းသွားမှာအနေစာနဲ့ရှုရင်အနေစာနဲ့ပတ်သက်တဲ့ဖိုရမယ်။အဲ့ဒါဝိမောကလို့သူကသုံးတယ်။ဟုတ်မလား။သုံးရတာအနိမိတာအပနိတာ။ဟောပြီးဖိုရတဲ့ပုဂ္ဂိုလ်ကဘယ်သူကြီးလဲဆိုရင်သောတာပတ္တိဖိုတက္ကရမိဖိုအနာဂါမိဖိုပြီးတော့အရတ္တဖို။ဟောပြီးနော်။သူမှသွားပြီကုန်ပြီအဲ့ဆိုရင်အဲ့ဒါရင်အရတ္တဖို့ရတဲ့ပုဂ္ဂိုလ်ကအဘိညာဉ်တစ်ပါးထပ်ရတယ်။ဘာလို့ဆိုအာသဝခယဘိညာဉ်။အဲ့ဒါဘိညာဉ်က၈ပါးဖြစ်လာတယ်။ဟုတ်ပြီနော်။အာသဝခယဘိညာဉ်ရတယ်။ဟုတ်ပြီအဲ့မှာအနာဂါမိဖို့နဲ့အရတ္တဖို့ရထားတဲ့ပုဂ္ဂိုလ်ကဘာလို့ခွင့်ရှိလဲဆိုရင်និရောဓ။ဟုတ်တယ်နော်။အဲ့ဆိုရင်ဒီမဲမှာရတဲ့ပုဂ္ဂိုလ်ကဖို့ဖြစ်လာပြီဆိုရင်သူဘာတွေပယ်တယ်လဲ။ပါရကျန်တယ်လေဘာဝအံပြုတယ်ငါးချက်ရှိမယ်ဟုတ်မလားမဲဖို့နေပဲရမနော်ပယ်ပြီးကိလေသာမပယ်သေးကိလေသာမဟုတ်ကြပြီအဲ့ဆိုကုန်ပြီအဲ့ဒါဒါကံထမ်းမဲ့နေပိုင်းပဲဒါအချင်းချုပ်အဲ့ဒါဥစ္စာပြန်လိုက်ရပါလေဟုတ်မလားသမထကပါလေကံထမ်းဇရိုင်းဘာဝနာနမိတ်ဇန်သမပတ်ဘေးကြီးပြီးတော့ဝိပဿနာမှာကျတော့ without the without the မှာတရားရှုမှန်းတယ်ပါလေဝိပဿနာညင်ယူကြအောင်အဲ့ဒါကြောင့်ရင်ဉာဏ်စဉ်ဆက်ပါပြည့်ပြီးတော့မဲ့ရမယ်မဲ့ပေါက်မဲ့ပုတ်ကဘာဖြစ်မလဲဖို့မဲ့ဖို့လို့ပြောပြီးမဲ့အကုန်ပါတယ်နော်အကုန်ပါပြီးသားမဲ့လေးပါဖို့လေးပါအဲ့မဲ့လေးပါဖို့လေးပါမှာဆိုပါစို့ဒီပယ်ပြီးကိလေသာမပယ်သေးတဲ့ကိလေသာမဲ့ဖို့နေပဲပြီးရင်និရောဓသမပတ်ဒီလိုဆိုရင်လုံးမပြီးဥစ္စာလို့လိုက်ကြည့်မယ်အဲ့ဆိုရင်သမထကိုအရင်သွားမယ်အချင်းချုပ်မယ်တော့ဒီတက်ပိုအချင်းချုပ်လို့မရတော့ဘူးရမလားဒါကံမထားမဲ့ဒီပိုင်းစားမယ်ဒီလောက်သိရင်ဒါသာခြားရလိုက်သူဒီတက်မေးထားလိမ့်မယ်သူဒီတက်နာမည်လေးလာလိမ့်မယ်ဒီပုံစံနဲ့လာမှာဒီထဲမှာရှိတဲ့ဟာတွေလာမှာအဲ့ဆိုကိုကဒီနေ့ကောင်းပြီးဆွဲပြီးဖြေလိုက်ပုံမယ်ဟုတ်ပြီနော်အဲ့ဆိုအစ်စင်တို့ကြည့်မယ်ဆံမွက်ဖြေဖို့ကတိတ်မှမလိုတာတရားမှတ်ဖို့ဒါလိုတာလေအဲ့ဆိုရင်သူပြောတဲ့အတိုင်းကံမထမ်း40ကမ္ဘာလေးစရာရအောင်ရဟမှာမရလို့မရအောင်နော်တခါကျရင်အဲ့ဆယ်ဘာလုံးဆက်မှတ်ပြီးရင်တော့သွားပြီတခြားဆယ်ဘာမမေးဘဲနဲ့အာတုဝဆယ်ဘာမေးလို့တော့ပြီးပြီအာတုဝဆယ်ဘာခက်ဆုံးဟုတ်တယ်မလားပါဠိလက်ခက်တယ်အဲ့ဆိုရင်ကမ္ဘာထံကဘာနဲ့စမလဲကတိုင်းဟုတ်ပြီကတိုင်းဆယ်ဘာကတိုင်းဆယ်ဘာဘယ်လိုမှတ်မလဲဆိုရင်နံပါတ်1ပါလာမယ်အေးမဟာဘောမဟာဘောလေးပါပါတယ်ပထဝီအာဘောတိဇောဝါယောပြီးတော့အယောင်ဟုတ်တယ်အဲ့လိုမှန်ဘူးလွယ်တယ်အယောင်ဆိုရင်နီလာပိတာလောဟိတာပြီးတော့ဩဒါတဒါအယောင်တွေပဲပြီးတော့ဘာလာမလဲအာလောကအာကာသအာကာသပြီးတော့အာလောကရပြီကမ္ဘာဆယ်ပါဒီလိုပဲသွားရမှာအဲကုံထုနန်းသမားရောဒါဘာသာပြန်လေးတော့ကောင်းကောင်းသိထားမယ်သူ့မှာဘာသာပြန်လာလိုက်မယ်ဘာလဲဆိုတာမင်းတော့ဖြေဖို့ပြင်ထားပေါ့ဒါကမ္ဘာဆယ်ပါရပါပြီဒီလောက်ပဲလို့လားအပေါ်မလုံနဲ့တိတ်ပြီးပြင်မန်းမခံနဲ့အဲ့မှာရှိသမျှကုန်လိုက်ကြည့်အေးပေါ့ပြင်မန်းတာပေါ့အညောင်းတာပေါ့ဟုတ်မလားကမ္ဘာဆယ်ပါပြီးတော့ဘာလာမလဲအေးဖေဗရီပဲအဲ့ဒါအတူပါဆယ်ပါတော့ကြက်ပဲဘာမှမှတ်တော့တော်ခက်တဲ့ဟာကြီးဟုတ်မလားအတူပါအတုပါမဆေပါပါဇယ်အောဒုမာတကဝိနိလကဝိပောဘကဝိစေတကဝိခာယတက
위키드가 하다 위키드가 부 뭔가 더 괜찮대. 뭐 부르와 아티가 나서 말라마. 로이드가 부르가 아티가. 알아 제비요 베야. 알아 뭐도 님이 싶고. 너 봐줘. 아이 알랑광 대고 마. 너 아장 뺑 돌아다. 봉산 뺑 돌아다. 너 나매래 삐다 리. 그래서 삐 마 맞도 못 하고. 다녀. 제 알아로 아두바 세바. 삐 말라마네. 에 노드디 노드디로 노래네. 우스노 범마 루묘리 롱니데 아쩐 타이. 맞나. 범마 우스노 오가라 소라 리. 삐 말라. 트라나몬 유레 리. 삐 예 발레. 9바 디다. 삐 마 슈루레. 야비 딜라 소잉. 루다 뿅 잉. 삐 레메. 바 유라 레. 네가 유레다. 바 피로 레. 세마 짱 루. 에 아이 마 아이 단 고 마. 노드디 발라마네. 에. 그래서 잉. 트라나몬 똥바. 홈라. 트라나고 똥바 사라. 보다 노드디. 다마 노드디. 타마 노드디. 나다 바 루라. 딜라. 에 딜라 노드디. 딜라 유라 오. 딜라 유 발루다. 루라리 사가 바드래 두마 니네제 롱와 미시데 부부 디야마 두마 내송 띠다가 데바다 나가로 띠데 베 두로 매 플루인 바이 베야마 나비 에 에라로 데바다 허마라 삐노 에 뵤래리 띠데 부부 바레 우파드마 네반네 빠띠 뵤래리 바야 루라레 네반 오 힌만나 보 에 아마존 바레 우파드마 에 범마이 소르 무서우야 에 사가 타인 쩨나라 우파드마 삐 바레 대마 장로 리 니베 아 띠라 바레 마르나 호나마라 삐라 카야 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 다메 띠라 부르레 카나 고리 카나 모 바시야 에 카야 카야 가다 바디 삐라 아나바나 카나 바르나 에 카나 와 아테 슈니야 아나바나 아아 아나 바 삐야 세와 ตางแม่นด้วยเนี่ยอนุตริเสวะแม่นด้วยเนี่ยอุซิโนตีลายูได้แต่มาตะคาเลยตั้งป่าตัวอ่ะอ่ะมันไม่ตีจักบ่ประมาณเนี่ยถ้าอนุตริลุเตลุทิงกมทิงมูยูก็ลุเตทิงยูก็ลุเตทิงยูก็ได้ตัวดาเว้อนุตริเสวะพี่รอบาลาเลยอ่ะเป็นเนี่ยลีบาเดี๋ยวมาว่าลีบาลุตมะตองอ่ะเป็นเนี่ยลีบาห่อละมะล่ะบาเลยสอเมตตากรุณามุทิตาอุเบกขาปี้ยง อารุบาลีบาอะราบะด้วยซะยังตมะปัดด้วยหลุบัดตาอากาตะเนสายะรณะวิญญะเนสายะรณะอาเกสัญญะรณะเนวะตัญญะรณะตัญญะรณะพี่รออาหาริปฏิกูลาตัญญะพี่รอสะดุดาตุบาวะตาปองดอลีเซปีรอบีกัมมะเนสะรอยากุยามนะอะราคูโลมยามนะกัมมะเนเลเซยาบีซุยิงกัจจิโลยาบีสรายสไรก็6บาสิเด6บาบาติอ๋อตัดจ้ะอ่าราคะพี่รอเนโดดะตะแกราคะสอโลภะบาเวโลภะโดดะพี่รอโตโมหะพี่รอเลวิเตนะตั่วละไปจ้ะโมหะเนวิเตะตั่วละพอละมะวิเตะพี่รองาตัดจ้ะชอบบอดี้ บอดี้ส่วนปัญญาပြောတာပဲเนาะปัญญาနောက်ကမပေါ်သေးဘူးဝေးကျန်သေးတယ်ဒါမတွဲတက်မှနောက်ကဟာဘာဝနာနဲ့နမိတွဲလို့ရတာဒါဆိုကြာရာကဒေါသမောဟဝိတက်တတ္တဗောဓိဟုတ်ပြီကမ္မထနဲ့စရိုက်ကတွဲပြရတယ်မတွဲမရင်ရှေ့ကိုတော့လို့မရဘူးအဲ့ဆိုတွဲမယ်ကမ္မထ 40 တက်ကရာကစရိုက်နဲ့တင့်တော်မယ်ကမ္မထဒါပြထားတာเนาะဒါကြောင့်ဦးစင်း တင်ကလေးကဒီလိုတွေ့ပြီးသင်တာခွဲလို့မရဘူးတွေ့ထားတာဒါဆိုရင်ရာဂစရိုက်ကပါနဲ့အာသူပါဆယ်ပါပြီးတော့ကာယကတ္တတတိပေါင်းတော့ဆယ်တပါဒီထက်လာအဲအားလုံးဒီထက်ကိုကောက်ထက်မှာဒေါသအပမညာအပမညာအပမညာဒီပဲမဟုတ်ဘူးအပမညာအပမညာလေးပါအယောင်လေးပါ ဟုတ်မလားအတိထားရရင်ဒါနဲ့တွဲမှာရှစ်ပြီးတော့မောဟနဲ့ဝိတက်သူကတော့အာနာပါနာအာနာပါနာတပါးလေဒါပေမဲ့ဘာကွာလဲဆိုရင်မောဟနဲ့ဝိတက်ကမတူဘူးဝိတက်ဆိုတာတွေးတာကြည်ကြည်ပြင်းပြင်းဟိုရောက်ပြီးတော့အဲ့ဒါတော့သူကအကျင့်ပေးရတယ်
မောကကျတော့မတွေးနိုင်ဘူးဒါကြောင့်သူကြတော့အကျဲပြရဒါပဲဟုတ်ပြီနော်ပြီးတော့တန်တာတန်တာကဘာနဲ့ဆိုင်လဲဆိုရင်ဗုဒ္ဓဓမ္မသံဃာတရဏဂုံ၃ပါးတရဏဂုံ၃ပါးပြီးတော့သီလစာကဒေဝတာဒါလှူတဲ့ပုဂ္ဂိုလ်တွေမှာတရားတရားရှိလို့ပေါ့ဟုတ်မလားသီလစာကဒေဝတာဘုဒ္ဓဘာလမ်းလဲနိဗ္ဗာန်ပညာရှိတဲ့ပုဂ္ဂိုလ်မှကြိုက်တာဥပသမမရဏဟုတ်မလားဥပသမမရဏစတုဓာတုဝဋ္ဌံအာဟာရမလွယ်ဘူးဒီကျင့်ရတော်တော်မလွယ်ဘူးသေမာကိုလူတိုင်းကြောက်တယ်အသိဉာဏ်မရှိတော့သေမာမကြောက်တဲ့ပုဂ္ဂိုလ်ကအသိဉာဏ်ပြည့်နေလို့တခုရှိတာကဒိဋ္ဌိအားကြီးတယ်လို့အဲ့တော့ပြောတာမဟုတ်ဘူးကျွန်တော်ကမှန်းနေပြောတာပြီးတော့စတုဓာတုဝဋ္ဌံဓာတ်လေးပေါက်တော့နေမတွေ့ဘူးပညာအကောင်းတဲ့ပုဂ္ဂိုလ်မတွေ့တာဥပသမလက်မခံကြအောင်ဘာဖြစ်လို့လဲနိဗ္ဗာန်လေနိဗ္ဗာန်ပညာအာကောင်းတဲ့လူတော့ပဲလက်ခံတာပြီးတော့အာဟာရပရိကုလတင်ညာစတဲ့အစံနဲ့ပတ်သက်ပြီးယွန်စရာလို့ဘယ်သူမှမမြင်ဘူးယွန်စရာမြင်မစားနိုင်တော့အဲ့ဒီပညာအာကောင်းတဲ့လူလက်ခံတဲ့ကမ္မထာကဘယ်နှခုလဲဆိုတော့၄ခုဥပသမဒါကညှင်းချက်မှုနိဗ္ဗာန်မရဏသေမာဘူသီဘီလက်ခံထားတဲ့ပုဂ္ဂိုလ်စတုဓာတုဝဋ္ဌံခန္ဓာမှာရှိနေတဲ့တန်လေးပါးသဘာဝကိုသိတဲ့ပုဂ္ဂိုလ်အာဟာရပရိကုလတင်ညာခန္ဓာကိုထောက်ပံ့နေတဲ့အရာပါအာဟာရတော့ယွန်စရာပဲအဲ့ဒါပါလေဗုဒ္ဓိဒါဆိုနောက်ထပ်6%လုံးနဲ့သင်တော်တဲ့ကမ္ဘာ။ဘာလို့40မှာပြည်သေးလဲ။မပြည်သေးဘူးလေ။ तू ပြောတာ40ပြည်ရမယ်လေ။အဲ့ဆိုရင်6%လုံး6ပါ။ဘာလို့လဲ။မာဘုတ်4ပါ။ဟုတ်တယ်။မာဘုတ်4ပါ။မဟာခရဒီမကြီးစတုဒတုဝေါထံနဲ့မာဘုတ်ကပုံစံတူတူရအောင်ထင်တယ်။မတူဘူး။မာဘုတ်ကပထဝီအဘောနေသောဝါရောတစ်ခုစီတစ်ခုစီတစ်ခုစီအပြင်မှာရှိတာလည်းရှိတာ။ဟုတ်မလားဒါမဲ့စတုဒ္ဓတဝေါထံခန္ဓာမှာရှိတာကိုသိအောင်ကြိုးစားတာမတူဘူးပြီးတော့မာဘုတ်လေးပါအာကာသာအာကာသာအာလောကချက်ပါပြီးပြီဒါကိုရရင် तू တွဲခိုင်းရင်လည်းတွဲခိုင်းမှာပဲဒါမဲ့အားလုံးမတွဲခိုင်းဘူးနော် तू ကြိုက်တဲ့တလုံး तू ထုတ်လိုက်မယ်ရာဂဆရာရှိတဲ့ပုံပုံတယောက်တည်းဘယ်ကံမထက်နဲ့သင်တော်သလဲဒါတွဲခိုင်းတာပဲလေဟုတ်တယ်မလားဒါဆိုပညာအားကောင်းတဲ့ပုဂ္ဂိုလ်တယောက်တွေရောဘာနဲ့သင့်တော်တာလဲစရ6ပါးလုံးနဲ့သင့်တော်တဲ့ကမ္မထံဘာတွေလဲတဲ့သူ့မှာမေ့ခွင့်ရှိတယ်ဘလို့မေ့မေ့ဒီမှာလေဒီပချက်သူမေးတာမလားအဲဒါနဲ့ကမ္မထံနဲ့စရတွေ့တယ်တွေ့လို့ရပြီဆိုမှဘာဝနာနဲ့နမိတ်ကိုသွားတာရမယ်နော်ရပါပြီလားဒီလောက်ဆိုရင်ထင်တာပဲထင်တာမို့တကယ်ကိုရမှာပါဘာကြောင့်ဆိုတော့ဒါစားရကြက်လာတာလေအခုကနီးပေးတာဥစ္စာကဒီကြက်ပေးတာမဟုတ်ဘူးနီးကိုပေးလိုက်တာအဲ့ဒီနီးတိုင်းလောက်ပြီးတော့ဖြေပေါ့အဲ့ဆိုဘာလာမလဲဆိုရင်ဘာဝနာနဲ့နမိတ်ဘာဝနာနမိတ်ဟုတ်မလားဘာဝနာကပရိကမ္မဘာဝနာဥပ္ပစာရဘာဝနာအပ္ပနာဘာဝနာသုံးခုရှိတယ်ပရိကမ္မဆိုတာတရားထန်ဖို့ပြင်ဆင်တဲ့ခါရတရားရှုနေကာစားခါရဒါပရိကမ္မဘာဝနာအဲ့မှာအရာကောက်ကဘာလဲဆိုရင်မာကုသိုလ်ညာနာတံပြောက်၄ပါးနဲ့မာကရိယာညာနာတံပြောက်၄ပါး။ဘာလို့ဝိပဿနာကညာနာဝိယုနဲ့မဆိုင်ဘူး။ညာနာတံပြောက်နဲ့ပဲဆိုင်တယ်။ရမနော်တရားရှုမှာဟုတ်သူက။ပြီးတော့တိပိတဖြစ်မှာပေါ့။ဥစဉ်တော့မဲကုတ်တွေဟာညာနာတံပြောက်ကြီးပဲ။တိဟိတ်စစ်စစ်လေး။အဲ့ဒါနမိတ်ကတူတူပဲပရိကမ္မနမိတ်ပြီးတော့ပရိကမ္မနမိတ်ရဲ့ဩဂဟဩဂဟနမိတ်ရဲ့ပြီးတော့ပတိဘာဘာပတိဘာကနမိတ်ဒါဆိုသူကတွဲခိုင်းတာဟောမှာပရိကမ္မနမိတ်ဆိုရင်ပရိကမ္မဘာဝနာဩဂဟနမိတ်ဆိုရင်လည်းပဲပရိကမ္မဘာဝနာဒါဆိုရင်ပရိကမ္မနမိတ်ဆိုရင်ပရိကမ္မဘာဝနာဩဂဟနမိတ်ဆိုရင်ပရိကမ္မဘာဝနာဟုတ်ပြီနော်လာမယ်နောက်ထပ်ပတိဘာကနမိတ်ဆိုရင်ဥပ္ပစာရဘာဝနာပရိဘာကနမိတ်ဆိုရင်အပ္ပနာဘာဝနာ။ရအောင်နော်။ဘာဝနာကရှုရတာဘာဝလဲအာယုံ။အာယုံကဘာလဲ?နမိတ်ပဲ။ရမယ်နော်။ဘာဝနာကပရိကမ္မဘာဝနာ၊ဥပ္ပစာရဘာဝနာ၊အပ္ပနာဘာဝနာ။ဘာဝနာကပွားရမှာ။အကျိုးမြတ်အောင်လုပ်မယ့်အရာ။ယ
ယူလိုက်မှာကအာယုံအာယုံယူတာပရိက္ခာမအာယုံဒါပရိက္ခာမနေမေဆိုပရိက္ခာမအာယုံယူတယ်ဘာနဲ့ရှုမှာလဲပရိက္ခာမဘာဝနာနဲ့ရှုရမှာနော်နောက်ထပ်တစ်ခုထပ်လာတယ်ဘာလို့ဆိုကိုယူထားတဲ့အာယုံမပြောက်ဘူးဆိုရင်ဩဃဟအဲ့ဒါဘာနဲ့ရှုမှာလဲပရိက္ခာမဘာဝနာပဲရှုဟုတ်ပြီနော်ဒီဘက်ကိုမြှားသွားလဲအတူတူပဲဟိုဘက်မြှားလာလဲအတူတူပဲအဲ့ဒါဟိုဘက်မြှားပြတော့မျက်စိလဲမှာဆိုလို့ပြီးတော့ဘာဖြစ်လာလဲပฏิဘာကတဲ့ထင်ရှားလာတာယူထားတဲ့အာယုံကထင်ရှားလာရင်ဘာနဲ့ရှုရမလဲဆိုဥပ္ပစာရနဲ့ရှုရတယ်တဲ့ဥပ္ပစာနဲ့ရှုရင်ဘာဖြစ်လဲအပ္ပနာနိမိတ်ကပฏิဘာကနိမိတ်ပိုထင်ရှားသွားတာရမလို့အဲတွဲခိုင်းတာအဲ့လိုတွဲမိပြီဆိုရင်ဆိုတော့ဒီဘက်မှာခုနကအာတုပနဲ့တွဲတယ်ဘာဝနာနိမိတ်ရှုတယ်ဘာရမလဲဆိုတော့ဥပ္ပမဇန်ရမှာဒါဆိုကမ္မထနဲ့ဇန်ပြန်တွဲပြရတယ်ဘယ်ကမ္မထကဘာဇန်တွေရမှာလဲရအပ်တော့လို့မရဘူးလေဟုတ်ဟုတ်တယ်မလားဘာဝနာနဲ့နိမိတ်တွဲတဲ့တော့ဘာရမလဲဇန်ဟုတ်ပြီကိုယ်ယူလိုက်တဲ့ဘာဝနာနိမိတ်ကဇရိုက်တဲ့ကမ္မထမှာမူတည်မှာဇန်ကရတာရဖြစ်တာမဟုတ်ဘူးရှူတိုင်းဇန်ရတာမဟုတ်ဘူးအဲ့ဆိုရင်ဇန်ဟုတ်ပြီပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပစ္စမဇန်ဆိုရင်ဇန်၅ပါးရှိတယ်ထဲမှာ၅ပါးစလုံးရတဲ့ကမ္မထရှိတယ်တပတ်ရတဲ့ကမ္မထရှိတယ်လေးပါးရတဲ့ကမ္မထရှိတယ်တပါးရတဲ့ကမ္မထရှိတယ်ဟုတ်တယ်မလားဒါတွေဥစ္စာတွေလည်းကြည့်ရမယ်ရမလားဒါတွဲမိသွားပြီနော်တွဲမိပြီဆိုဥစ္စာဇန်ရကြည့်အောင်ဟုတ်ပြီဇန်ကိုရမယ်ဆိုရင်ဇန်၅ပါးစလုံးကိုရအောင်တွန်းပို့နိုင်တဲ့ကမ္မထရှိတယ်အဲ့ဒါကဘာလဲဆိုရင်မခလာအတုပ၅ပါးစလုံးမရဘူးလေကတိုင်းလေကတိုင်းအတားမြင့်တယ်ကတိုင်းဘယ်နှပါเซบานักถะอานาปานาอานาปานาท่านเจ้าเซรอยไปได้เนี่ยมามาบูอ่ะอดิกาบาไปอานาปานาไปได้วิปัตนาชุเลยตัวลวยเลยฌานมาซะเลยอศีมิเลยฌานเป็นบาเลยมาบาท่านเจ้าโกอ่ะดิแมกรรมฐานเนี่ยไรโกยื้อดาหม่นเลยภาวนาเนนมิกัดดาหม่นเลยส่วนดิมาถั่วละมาอภิอ่ะดารีเซตเลยยัดถั่วลงไม่หูอานาปานาชุมา5บาซะลงอย่างมาลาเมนักถะบาลามเลยတပါပရမဇန်တပါတယ်ပရမဇန်တပါတယ်ဘာလဲဆိုရင်အာတုပဆေဘာပြီးတော့ဒါဆိုရင်အာတုပရှုနေတဲ့ပုံစံတရားဇရိုက်နဲ့ကမ္မထန်အာတုပဘာဇရိုက်ဒေါသဒေါသဆန်အာတုပဘာပါနေဒါဆိုရင်ကမ္မထန်ကအာတုပကမ္မထန်သာကတာကမ္မထန်ဇရိုက်ကဒေါသဇရိုက်အဲ့ဒါဘာဝနာနမိတ်ကိုတွဲလိုက်တယ်ဟုတ်လားတွဲမိပြီဆိုရင်သူရအလုံးစုံရရင်ပရမဇန်ပဲဒါတအားကိုစနစ်ကြတယ်သူလောက်ထားတာကသင်တန်းလည်းအဲ့လိုပဲသင်သွားတာပဲရက်လို့လို့မရဘူးဒါကြောင့်ဥစ္စာကသင်တန်းနေရာမှာလည်းဒီပုံစံလေးချပြီးသင်ပေးရင်ရလာမဲ့ result ကိုကိုတည်တယ်အဲ့ဆိုကိုလောက်တဲ့လောက်ကိုကိုကြည့်လေဟုတ်တယ်မလားဟုတ်အတုပါ7ပါကားကြတဲ့တိကပရမဇန်နောက်ထပ်ပဒုတစပဒုတစตัวบาลเลยสรอกมิตรกรุณามุทิตามิตรกรุณามุทิตาอุเบกขาบาลุดาแลอุเบกขาอศีมีนโนเนดาเนบามาสั่นปุดีอาโวเฉกันมียะลามาอุเบกขาก็ชุ่นไหนดาอะสรยเป็นสมะอะสรบาลามะเนอุเบกขาဟုတ်တယ်မလားအဲ့လိုအားထုတ်မှာအဲ့ဒါဇံမရတာရှိနေတယ်ဇံမရတာမရှိဘူးလားရှိတယ်ပါလေပௌဒ္ဓနဲ့တိတ္တမနုတိမရဘူးဇံမရဘူးတတိထားမိလားမရဘူးသူကဘာလဲဆိုတော့ပရမတ်ကိုရှုနေရတော့ပရမတ်ရှုရင်ဉာဏ်ပဲဖြစ်တာဝိပဿနာအေးအဲ့မှာကံတန်းတာတူပါနေတယ်ဟုတ်တယ်မလားပௌဒ္ဓနဲ့တိတ္တမနုတိသံဃနဲ့တိသီလနဲ့တိစာကနဲ့တိဒေဝနဲ့တိဥပဒါမရဘူးဇမ်ရအောင်အဲဇမ်ရတဲ့ကမ္မထမှတ်ထားလိုက်ရမယ်ပါလားမလားဇမ်ရဘူးဘာဖြစ်လို့လဲအဲ့မှာသူပြောထားတာလေဆိုပါစို့ဒီအတုပကဘာဖြစ်လို့ပရမဇန်ပဲရတာလဲအဲ့မှာဥပမာပေးထားတာလေထိုးဝါရေစီးကျန်းတဲ့နေရာမှာရှိတဲ့လျှာထိုးဝါရှိမှရက်တည်လို့ရတယ်လို့ဟုတ်မလားဒါကအတုပဆယ်ပါးကပရမဇန်ရချင်းရဲ့အကြောင်းနဲ့ပတ်သက်ပြီးသူရေးထားတာလေပါတယ်ထင်တယ်ဟုတ်ပါတယ်ဟုတ်တယ်မလားပြီးတော့သူပေးထားသေးတယ်ဇံမရနိုင်တဲ့ကမ္မထံပါလို့ဆိုတော့
ဗုဒ္ဓဓမ္မသံဃာသီလစာကဒေဝတာဥပဒမမရဘူးဘာဖြစ်လို့လဲအဲ့မှာသူကပရမတ်ပရမတ်တရားကိုရှုလို့ဘယ်လိုနည်းမှဆံမရဘူးအနိစ္စဒုက္ခရှုနေဆံမပေါ်ဘူးဉာဏ်မပေါ်ဘူးပြောမှာပါတချို့ကဟာရှင်မရမရတော့ပြောတာအဲ့မှာဉာဏ်လည်းပေါ်ဆံလည်းပေါ်အဲ့အဲ့ဒါဆိုမက္ခတိတ္တဆံခေါ်တယ်သူတို့ကြတော့ဒါဆင်မြင်လုံးတယ်တော်တန်ပုဂ္ဂိုလ်မရဘူးမဲလည်းရဇန်လေရအဲ့ဒါမက္ခတိတ္တဆံခေါ်တယ်မက်ကိုအချိန်ခိုင်းမှာပေါ်လာတဲ့ဇန်ဇန်ပြတ်လို့တာမဟုတ်ဘူးဆိုပါစို့ရှင်းစုလည်းပဲသူဇန်တော့အထုတ်တာမဟုတ်ဘူးဉာဏ်အထုတ်တာဒါဉာဏ်ကတမာတိအားကောင်းတဲ့အတွက်ဘာပါရလဲဇန်ပါရလဲအကိုကိုလုံးမဟုတ်ဘူးတော်မတွေ့နဲ့ဟုတ်လားမလားသူတို့အစ်မြင်လုံးတယ်ဒါဆိုရင်ဒီမဲ့ဇန်ရနိုင်တဲ့ကမ္မထန်ကြည့်လိုက်ဒီအုပ်စုပဲရမနော်အဲ့မပါမလားအဲရှင်မရလေ့ကျင့်ခန်းပေးတယ်ပြောပြီးတော့ပါတယ်မှလားဦးစရာနေလမ်းမပေးတာလေမေးလိုက်ရင်ဘယ်အုပ်စုကဖြေပါလို့ပြောဖို့ပဲပေးရလေဘယ်နဲ့ပြန်စာချက်ပေးတာမှမဟုတ်တာဒါမဲ့စာချက်တလူပါပဲအခုလည်းမထူးပါဘူးတော်တန်းတော့ရသွားတာပေါ့ဟုတ်တယ်မလားအဲ့ဆိုရင်ဦးစလို့ဇံမြင့်ပါလားလို့ဆိုတော့ပြင်းညင်းလာတယ်ဗျအဲ့ဆိုအာရုပဇံ၄ပါးလိုက်မှာအာရုပဇံ၄ပါးမှာမရရင်ပြင်းညင်းကတ်လို့ကိုမရဘူးပြင်းညင်းဒါအဆင်မြင်တာဘူး तू ကစိတ်ကိုနိုင်နင်းတဲ့အခြေအနေတစ်ခုကိုဖန်တီးနိုင်မှာအပင်ညင်းဆိုတာဖြစ်တာအဲ့ဒါကြောင့်သူ့နာမည်ကအပင်ညင်းတဲ့အဲ့ဆိုရင်ပြင်းညင်းကဘယ်နှပါလဲဆိုတော့၅ပါးသုံးမဟုတ်ခုနပါငါဘောက်အရင်ကြည့်လိုက်တဲ့အေဒီဝီဒာမလေးထွက်လာမလားအောင်မေးတယ်အေဒီဝီဒာနဲ့ဒေဘာသောတာအဲ့မှာရေထဲမှာတတိထားရေရတယ်ဒေဘာစုကိုတမ်းမီနေဒေဘာစုက၅ပါးပဲရေဒေဘာစုကိုမီပြီးမှနောက်ထပ်ရမယ်အပင်ရှင်ရှိလို့ဟုတ်တယ်မလားရေတာမှားရင်တွဲတာမှားတတ်တယ်ပြီးတော့ပရာစေတသူများစိတ်ကိုသိတယ်3ပုပ်ဘေနိဝါဒပုပ်ဘေနိဝါဒအဲ့မှာနေခဲ့ပြီးတော့ကြည့်တယ်သိတယ်ပြီးတော့4ရောင်မှာ5ဒေဘာစကုအေးအဲ့ဒေဘာစကုကစွမ်းအင်တစ်ခုကတော်တော်ထူးဆန်းတယ်ဗျအနာဂတ်လည်းမြင်နိုင်တယ်သေမန်ပုပ်ကိုယ်တွေသေပြီးဘယ်ရောက်မယ်ဆိုတာသူသိတယ်သူစွမ်းတာဒါကြောင့်မို့ဒါဒေဘာစကုတစ်ခုတည်းရလာမရဘူးလေနောက်ထပ်စွမ်းလာတယ်ပြောတာပါလမဘာလမလဲ6ယထာကမ္မဘကယထာကမ္မကမ္မဘကအဲ့ဒါကိုသုတ္တပပတ္တလို့လည်းတောင်းတယ်သုတ္တပပတ္တသုတ္တိဥပပတ္တခေါ်တယ်သိတာပြောတယ်ပြီးတော့နောက်ထပ်လာတယ်နံပါတ်9အနာကဏ္ဍနာကတံသာရမနော်ဒါမျိုးရဖို့အတွက်ဘာတွေလိုအပ်တယ်လဲဇံမှာဒါမှဒီတိုင်းမရဘူးဝတိပေါ်လို့လေကျွမ်းကျင်ရတယ်ဇံကိုတစ်ဆင့်စီတစ်ဆင့်စီတစ်ဆင့်တန်းရင်လည်းအပင်ရဖို့အတွက်ဆိုရင်ဝတိပေါ်လို့လို့လေဝတိပေါ်ဘယ်နှပါ၅ပါးဒါယူရန်စိတ်ပိုင်းမှာလည်းတင်ခဲ့ပြီးသားလေအာဝေဇနာဝတိပေါ်သမာဝေဇနာဝတိပေါ်ရမနော်အောင်မိတယ်မရသေးဘူးမနေ့ပိုင်းမှာဇောင်းမပြေတော့မှာခုတိမရသေးဘူးမရသေးအဋ္ဌာဏဝတိဘောဝဋ္ဌာဏဝတိဘောပြီးတော့ပေစာဝခဏဝတိဘောကြက်ထန်းလေးသူပြောလို့မရဘူးလေဒါမျိုးတွေကိုရရတယ်ဆိုတာမကျွမ်းကျင်မဲ့နဲ့မရဘူးကျွမ်းကျင်တာပါဟောဝတိဘောခေါ်တယ်ပရမဇန်ကလည်းဒုတိယဇန်တက်မယ်ဆိုရင်ဝတိဘောကျွမ်းကျင်မှာမှန်တယ်လေအလုံးလုံးတဲ့ပုဂ္ဂိုလ်မကျွမ်းကျင်မဲ့နဲ့ဘလို့ရထူးထူးပြေးလို့ရမှာတော့ဟုတ်မလားအဲ့ဆိုရင်ဝတိဘောသမာပေစနာဝတိဘောအဝိဇ္ဇနာပရမအဝိဇ္ဇနာပြီးတော့သမာပေဇနာဝအဋ္ဌာဏဝဋ္ဌာဏပေစာဝကဏ္ဍဒါဆိုဇံမာလည်းသူဆင်ချင်နိုင်တယ်လို့ဉာဏ်မာလည်းလာလိမ့်မယ်ဟုတ်မလားဒါဇံအုပ်စုဘာလို့လဲကောင်းပြီတမထဘီဘီကောင်းသွားပြီတမထကဒါကြောင့်မို့တတိယဆင့်ကလွယ်တယ်ဒါမှသူကဉာဏ်ကစားတာမို့မြန်မြန်မှတ်ရတာကမ္မနာ40မှန်တာလွယ်မလွယ်နဲ့အဲ့မှာအုတ်တမတကအုပ်စုကမှန်တာလောက်ခက်တာမရှိဘူးရှင်းကြက်လိုက်နောက်မိလိုက်အဲ့ဆိုရင်မရဆိုအဲ့ဒါခဏထားခဲ့ရနိုင်တဲ့ဟာရင်ကြက်အဲ့ရနိုင်တဲ့ဟာရင်အေးဆေးမလုံနဲ့ဗျာရနိုင်တဲ့ဟာရင်ကြက်လိုက်30ရင်ကြက်ရပြီဆိုမှဇရိုက်ချော့ပါနဲ့တွဲတာကိုနားလည်အောင်လောက်ပြီးမှဘာဝနာနမိတ်တွဲတာကိုစီးပြီးမှကမ္မထနဲ့ဇန်အဲ့ဒါကိုသိအောင်လောက်
ပြီးမှဘာလဲဆိုတော့ကမ္ဘာနဲ့ဇန်တွဲမိမှအပင်ညင်ပြီးမှပင်ညင်သိအောင်တော့ပြီးပြီးဒါသမထကိစ္စပြီးသွားပြီးအပင်ညင်ကသမထမှာအဆုံးပဲနောက်ထပ်ရစရာဘာမှမရှိဘူးဟုတ်ပြီနော်ကုန်ပြီသမထပြီးပါလာမယ်ဝိပဿနာကျင်းနေနေသူမသိဘူးလေယူနာမသိဘူးဘယ်လိုထိုင်ရမလဲဘယ်လိုလဲမပြောဘူးဟုတ်မလားသမထဇန်ရဘယ်လိုအထောက်မမေးဘူးအဲ့ဝိသုဒ္ဓိမတ်မှာပဲမေးတာအဲ့ဒါကြတော့ဝိသုဒ္ဓိမတ်ရောက်သွားပြီအဲတီကာကျော်တန်းတော့မေးဘူးအဲ့ဒါကြီးကတီကာကျော်ကဘာသာပြန်ရင်မေးတာအော်ဇန်ကိုဘယ်လိုအထုတ်တယ်လို့ဘာရမလဲမပေးမပါဘူးဥပမာလည်းဘာမှမပါဘူးအဲ့ဝိသုဒ္ဓိမတ်မှာကြတော့ပါတယ်အသေးစိတ်ဘယ်ပုဂ္ဂိုလ်ကဘယ်လိုအထုတ်လို့ဘယ်လိုရသွားတယ်အဲ့မျိုးအဲ့ကိုတန်းတဲ့ကိုမှတ်ထားလွယ်လွယ်လေးပြီးသွားပြီတမထကမ္မထပြန်ပြောမယ်နော်အဲ့ဆိုရင်ကမ္မထဇရိုက်ဘောင်းနာနမိတ်ဇန်ပြီးတော့အပိညာใช่มั้ยเนาะไอ้เบญญจามาบาชื่อเลยซอวะติบอชื่อแหวะติบองาบาเอ้าสมมุติกันน่ะแหละชี้ๆมั้ยแล้วแท้ชี้มั้ยกรรมฐาน40สไตร6บาภาวนา3บานมัย3บาฌาน5บา5บาဆိုပေမဲ့อรูปฌาน4บาจําได้แล้วเนาะดี5บาบาเว้ยပြောတာแหละรูปฌานเว้ยပြောတယ်อรูป4บาติดแน่ชื่อตาอรูป4บาโอถัดแท้ยังบาผิดแหละโกอะบาขอตมาปัดသမဘာကြောင့်ရမှာကအပင်ကြီး။အဲဆိုရင်ကျွံ့ကြောင်တော့မှာကဝတိဘော။ဝတိဘောက9ပါ။အပင်ကြီးက9သမောက်ခေါင်။ပြီးပြီ။အဲ့ကဏ္ဍလေးကိုသိဖို့လိုတယ်။ကဏ္ဍထုတ်တက်ရပြီ။ယူတက်က40 6 3 3 5 4 9သမောက်9ဘော။သမောက်10ဆိုရှိတယ်နော်။ပြီးတော့9 9ခေါင်။ရပြီ။လောကျက်ထားလိုက်တော့ဥပ္ပန္နဟိုတော့လေဒီဘာမှမဖြစ်ဒီတော့မဖြစ်ဘူးပြဿနာရှုရတာလားခက်တာလေမှားတာမခက်ဘူးရပြီနော်တမထအံကြကြီးပြီးတော့မှာရတာမရတာတော့မသိဘူးရတော့ပါတယ်နော်ဟုတ်ပါဗျာဒါပါလေဟောင်ကြနာပဲရှည်တော့တော့လည်းညီတယ်ရပါတယ်နော်ရပါဗျာကြိတ်ပြတာမကြည့်သေးဘူးရတယ်တာပြောမကြည့်သေးဘူးတဲ့အဲ့တော့ဟိုကဝိပဿနာဝိပဿနာမှာဝိသုဒ္ဓိအဓိကပဲဝိပဿနာဝိပဿနာဝိကအနေစာသူနာမည်တော့အနေစာဒုက္ခနတ္တအဲ့တန်ရှုရတာပဲဒီအောင်ရှုရင်ဘုရားအကြောင်းမရဘူးအဲ့တော့ဒါသမသနညာရဲ့အစားပဲဟုတ်ပြီနော်အဲ့ဝိကအနေစာဒုက္ခနတ္တပဿနာကရှုတာဟုတ်ပြီနော်အဲ့လိုအနေစာဒုက္ခအနတ္တကိုရှုမဲ့ပုဂ္ဂိုလ်တရားပြည့်စုံမဲ့အရာတွေကဝိသုဒ္ဓိအဲ့ဆိုဝိသုဒ္ဓိကြည့်မှာပေါ့ဝိသုဒ္ဓိက9ပါးရှိတယ်လေဝိသုဒ္ဓိ9ပါးတေသီလဝိသုဒ္ဓိ4ပါးရှိတယ်ဒါဘောတော့သိရမယ်သီလဝိသုဒ္ဓိက4ပါးနံပါတ်1ပါတိမောက္ခသံဃာတိတ္တဒါဘုန်းကြီးတွေပြောတယ်လူတွေဆိုရင်9ပါးပါတယ်မလားမဟုတ်ဒီလူတွဲဆိုတော့ဟုတ်တယ်လေလူတွဲဆိုရင်9ပါအဲ့မှာရေးထားတာကနှစ်နှစ်ခွန်ဖုံးင်းတွေဖုံးင်းမတရားရတာမဟုတ်လေလူတွေတရားရတာကိစ္စဟိုလူတွဲဆိုဘာလဲ9ပါ10ပါမပေါင်းနဲ့တွေ့တယ်ပြီးတော့နှင်းဣန္ဒြိယမျက်စိနားနှာခေါင်းရှာကိုယ်ကိုထိန်းတာဖုံးင်းပြပြလူပြပြအတူတူပဲဟုတ်မလားစောအာဇီဝဘုံပြေလူပြေတူတူပဲအာဇီဝအသက်မွေးမှုမှန်ကန်ဖို့လိန်သာညာတာမျိုးနဲ့မစားဟဘူးတတ်ရှင်းတဲ့အရာနဲ့စပြရတယ်ဘယ်တော့ဆိုရင်ဒီမဲ့ဝိသုဒ္ဓိဘာလဲဝိပဿနာနိဗ္ဗာန်ဆိုတဲ့လမ်းခီးကိုသွားမဲ့ပုံပုံတရားစတဲ့အစားတတ်ရှင်းမှာနေတာတက်တတ်ရှင်းလို့မရဘူးစတဲ့အစားမှာတတ်ရှင်းမှာသူသွားလို့ရတာကဲကြည့်အာဇီဝပြီးတော့နံပါတ်4ပစ္စယဒါကစားတာဒါကသုံးတယ်ဒါကသွာလာနေထိုင်ဒီအုပ်စုကရမနော်ဒါကပါလေထိမ့်သိမ့်ရလားအော်ထိမ့်သိမ့်အဲ့ဒါအားလုံးပြည့်စုံမှသွားမှာရမ်းလို့လို့မရဘူးပယ်သွားမှာမဟုတ်လို့လေဒီပဒနာဆိုတာနိဗ္ဗာန်သွားမှာမဟုတ်လို့နိဗ္ဗာန်တာတာရှင်းမှာမဟုတ်လို့အခုကြည့်စာတာပဲဖြစ်သုံးတာပဲဖြစ်သုံးရဆိုရင်ဥစဉ်လို့သုံးစရာပါရှိတယ်ဆိုရင်ပစ္စည်းတွေရှိတယ်လေပစ္စည်းလေးပါသူပြောတာဟိုစွန်သင်္ကန်းကြောင်းဆေးအဲစားတဲ့ခါမှာလည်းပဲတည်ရမယ်အခုစားတဲ့အစာလည်းပဲတန်းရှင်းရမယ်
ပြီးတော့နေထိုင်သွားလာတဲ့ခါမှလည်းပဲတန်ရှင်းရမယ်ပြီးတော့ထိမ့်သိမ့်မှုလည်းသိကြရမယ်အဲ့ဒါပါလေတိလဝိသုတိရမယ်နော်လေးဝိသုတိတိလဝိသုတိလေးပါပြီးမှနံပါတ်2စေတဝိသုတိစေတဝိသုတိစေတဝိသုတိကဥပ္ပစာရာသမောအပ္ပနာဒါအစစ်မြင့်လုံးတယ်လေဇံယပိတပုဂ္ဂိုလ်ဒါတော့ဟုတ်တယ်လေဇံပိတဆိုအပ္ပနာပေါ့ဇံပိတတဲ့ဥပ္ပစာရာပေါ့တရားရလူနေနေပုဂ္ဂိုလ်တွေပြီးတော့သောဒိဋ္ဌိဒိဋ္ဌိဝိသုတိကနာမရူပနာယောကိုမြင်ရတယ်ပြီးတော့လေးခင်ခာခင်ခာဝိရဏဝိသုတိကပစ္စယပရိဂဟဆိုလိုတာကအကြောင်းအကျိုးအကြောင်းအကျိုးဆက်ရမလားပြီးတော့ခင်ခာဝိရဏဝိသုတိပြီးတော့လေးငါမေဂမေဂမေဂညာနာတနာဝိသုတိပြီးတော့6ပတိပဒာညာနာတနာဝိသုတိခောညာနာဒသနာဝိသုတိညာနာဒသနာဘယ်နှပါးဆိုခုနှစ်ပါးရည်ကြည်တာဒါရင်မဟုတ်ဘူးရည်ကြည်ဆိုတာဒါပဲသီလစင်ကြယ်တဲ့ပုဂ္ဂိုလ်ကစိတ်စင်ကြယ်ပြီးသားစိတ်စင်ကြယ်ရုံနဲ့မရဘူးတရားအထုတ်ရင်ဘာတွေ့မလဲဒိဋ္ဌိယုံနာပြီးမယ်ယုံနာမှာတွေ့တာများပါတယ်အကြောင်းကျိုးသိမယ်ပြောစရာဘာလို့ तू အော်တိုသိမှာအကြောင်းကျိုးသိတဲ့နေရာမှာဘာပေါ်လာမှစင်မယ်ပြဿနာအေးပြဿနာမှာလာမယ်ပါလေဝိပဿနာဉာဏ်ကြောင့်ပါမှန်းလေဝိပဿနာဉာဏ်ကြောင့်ဆယ်ပါဒီနေရာမှာလာဒါပေမဲ့ခဏထားအောင်ဝိသုတိခုနှစ်ပါးရအောင်ဒါဆိုရပြီဥစ္စာယူတဲ့ဟိုဒီခုနှစ်ပါးကိုရထားအောင်ဒါပေမဲ့အဲ့ဝိပဿနာဉာဏ်ကြောင့်တရားဆယ်ပါဘယ်မှာပေါ်လေးရှိလဲဆိုရင်မေဂညာနာတနာဝိသုတိမှာပေါ်လေးရှိတယ်အဲ့ဆိုဉာဏ်စဉ်နဲ့ပြန်တွဲချင်မှာဉာဏ်စဉ်က10ပါးရှိတယ်ရမနော်ဝိသုတိဘယ်နှပါလဲ9ပါအဲ့ညဉ့်စဉ်10ပါအောင်တွဲကြည့်မယ်ညဉ့်စဉ်10ပါတွဲတဲ့ဟာနဲ့အဲ့ဒီဟိုကဘုရားငြိမ်းချမ်းရောက်ပြန်ပေါ်လာတာဒါကနာမရူပဒါကပစ္စယပရိက္ခာရမနော်အဆုံးစဉ်ကြည့်မယ်သမ္မတနနေဥဒယဘယသောဘင်္ဂလေဘယငါအာဒီနဝ6နေပိဒခောမုံစီတုကမြတမုံစီတုကမြတပြီးတော့ရှေပတိသင်္ခပြီးတော့ကိုသင်္ခရုပေခပြီးတော့တဆက်အနုလောမနောက်ထပ်လိုက်ထားမယ်ဒါညဉ့်စဉ်7ပါးနော်ဦးဇင်းတို့မဲတစ်ခုရဖို့ဆိုရင်ညဉ့်စဉ်7ပါးနဲ့မကဘူးတရားဆက်တဆက်ဆိုတော့17ကိုတွေ့ဖို့ပြီးတော့စနေမဲ73ဖို့ဆလေးပိစာဝကနာရမနော်ညဉ့်စဉ်ရောက်တော့ဒီ7ပါးလဲနော်ညဉ့်စဉ်7ပါးလဲရှင်းမှညဉ့်ကုပါသေးတယ်နာမရူပရဲ့ပိစယပိကရဲ့အလုံး16ခုရှိရမယ်အဲ16ခုပြီးမှအဲ့ပုဂ္ဂိုလ်သောတာပန်တကရကံအနာကံယန္နာလို့ခေါ်တာရမနော်ဒီမှာမဲ့ပါပြီသားဆေဝသမဒနာဥရယမယဘင်္ဂဘယအာရိနဝနေပိတာမောစိတုကမြတ်တာပဋိသင်္ခာသင်္ခာရုပ်ကအနုလောမဘာပြည့်စုံတဲ့ပုဂ္ဂိုလ်သီလစေတဒိဋ္ဌိကင်ခာဒီပုဂ္ဂိုလ်ရှုပြီဆိုရင်ပြဿနာတက်တာဒီမှာလာတက်တယ်ဥဒယဘယဒါချင်းပါလို့ဆိုရင်မေဂညာနာဒသနာဝိသုတိဘာကြောင့်ပြဿနာတက်ဆိုတော့ဒီမှာပြဿနာလာပြီဒီဒါကြောင့်အဲ့ဒါဘာလဲဆိုတော့ဆိုတော့ပြန်ကြည့်ရမှာအဲ့ပြဿနာဘာလဲကြည့်မယ်နော်ဝိပဿနာညူကြောင်း10ပါအဲ့ဒါမလုပ်လို့မရဘူးပြန်မနေ့ကမေးတာမင်းနေ့ကတည်းကမေးတယ်လို့မနေ့ကနေ့ကတည်းမေးတယ်ထင်တာပဲပ
ဖြည့်တယ်လို့ဒီမှာပေါ့လေဦးဇင်းတော့မှတ်မိတော့ဦးဇင်းစောင့်မှမစောင့်လားတအောဘာဘာနေပီဒီသောပတတိဟောဘာတော့ပီဒီပတတိပြီးတော့လေးအဒီမောက်ခအဒီမောက်ခပြီးတော့ငါတကဟတင်ချောသုခခွန်ညာနာပြီးတော့ရှစ်ဥပတ္ထာနာဒသတိပဲဥပတ္ထာနာပြီးတော့ကိုဥပေခာပြီးတော့တဆယ်နိကန္တိအဲ့ဒါမိပဲအဲ့ဒါရင်ဩဘာသာပိတိပတ္တိအဓိမောခအဓိမောခကတတ်တာပေခာကဝီရိယဒုက္ခဒုက္ခညာနာညာနာဥပတ္ထာနာသတိဥပေခာဥပေခာနိကန္တိကလောဘပဲတဏှာပေါ့လေဒီဟာတွေကအစစ်မဟုတ်ဘူးတကယ်အစစ်ကနိကန္တိဒီအယောင်မှာနှစ်သက်တာလည်းပဲနိကန္တိပဲပီတိမှာနှစ်သက်တာလည်းနိကန္တိပဲပီတိကပီတိမနှစ်သက်ဘူးလေပီတိကသူ့သူဖြစ်တာလေအဲ့တော့နှစ်သက်တာနိကန္တိအဲ့ဒါအားလုံးဘယ်နှပါရှိတယ်ဆယ်ပါဘယ်ချိန်မှာပေါ်မလဲမင်းရင်မေဃမေဃညာနာတနာဝိသုဒ္ဓိညာစင်ဆိုရင်ဥရိယဘယညာရမနော်အဲ့လိုတည်းမမေးပါဘူးအခုကစင်ပြေလို့ပြောလိုက်တာဟုတ်ဟုတ်တယ်မလားဘယ်ချိန်မှာပေါ်တာလဲဆိုရင်ဩဘာသာပိတိပတ္တိဒိမောခပေကဟာသုခညာနာဥပဒါနာဥပက္ခနိကတိဆိုတဲ့တရား7ပါးကဥရိယဘယညာရှေ့ပိုင်းမှာပေါ်တယ်ဘယ်လိုပုံလဲဆိုရင်ဥပဒနာညာနဲ့ကြိုးစားအထုတ်တဲ့ပုဂ္ဂိုလ်အဲ့ဒါလည်းမှတ်ထားအောင်လူတိုင်းမှမပေါ်ဘူးဝိပဿနာဉာဏ်နဲ့ကြိုးစားအထောက်တဲ့ပုဂ္ဂိုလ်မှာဩဘာသာပိတိပတ္တိစတဲ့ဝိပဿနာဉာဏ်ကြောင့်တရား7ပါးတွေ့တယ်။ဟာဟုတ်ပြီတွေ့တဲ့ခါမှာမဟုတ်ဘူးဆိုတာကိုသိရင်အာမေဃပြီးတော့လမ်းမှန်ကိုတွေ့သွားတာကမေဃမေဃမေဃဉာဏ်တတ္တနဝိသုပိယံပါလာဆိုပဋိပဒါဟုတ်ပြီသူအကျင့်မှန်သွားပြီဘေကဘေယအာရိနောအနေပိဒါမောဇိတိကမေတ္တာပဋိသင်္ခါသင်္ခါရုပကအနုရောမအနုရောမဉာဏ်ပြီးရင်ပါလဲကုဒ္ဒဘူကုဒ္ဒဘူဆိုရင်မေမဲဆိုရင်ဖိုလာမယ်အဲ့ဖိုမှာနာမည်သုံးမျိုးထပ်ထွက်လာလိမ့်မယ်ရမလို့သောတာပန်ပုဂ္ဂိုလ်တရားတရားရှုမှတ်တဲ့အခါမှာဖိုရတဲ့ဆိုရင်အဲ့ဖိုရဲ့အကျိုးသုံးမျိုးသို့မဟုတ်ဖိုနာမည်သုံးမျိုးဒီတိုင်းပြောရင်မသိဘူးတကယ်ကပါလဲဝိမောက္ခသုံးပါးကိုပြောတာပဲရမလို့ဒါဖြတ်လို့ရပြီလားဝိသုဒ္ဓိ9ပါးဉာဏ်စဉ်10ပါးဥပဒနာယူကြောင်း10ပါးအဲ့မှာကောတ္တဘုညာတော့သူမှသိနိုင်မပြောထားဘူးလေမဲရလို့ဆိုတော့ကောတ္တဘုညာလို့ပြောတာအဲ့ဒါဘာလာမလဲမဲဖို့ပီအက်ကိုစင်သွားမယ်ဒါဖြတ်လို့ရတယ်ကြည့်မယ်အဲ့ဆိုရင်ဖို့ရသွားတဲ့ပုဂ္ဂိုလ်တရားနာမည်သုံးမျိုးရတယ်တဲ့ပါလေဆိုတော့နံပါတ်1သုံညတာ3ညတာပြီးတော့နေအာနိမေတာပြီးတော့သုံးအပနိဟိတာဘာကြောက်ကြတာလဲဒါတွေကဟုတ်တယ်မလားအဲ့ဒါအနုပသနာခေါ်တယ်သူရှုတဲ့တည်းရတာလေဝိမာဘယ်လိုရှုခဲ့တာလဲအနိစ္စဒုက္ခအနတ္တအဲ့ဒါဆိုကြည့်လိုက်ဒါအနတ္တအနတ္တအနေနဲ့ရှုရင်အဲ့ဒီမဲ့ပုဂ္ဂိုလ်တရားဘာဖြစ်ဖြစ်လဲဆိုတုံညတာဝိမောက္ခဖို့ဖြစ်တယ်သူနာမည်ဘာဒါရှုတာနော်ဝိမောက္ခတုံညတာဝိမောက္ခဘာဘာလဲရှုရလဲအနတ္တအနေနဲ့ရှုတာပြီးတော့လာပြီအာနိမိတသူကအနိစ္စအနိစ္စအနေနဲ့ရှုမယ်ဆိုရင်အာနိမိတဝိမောက္ခပြီးတော့ဒါအပ္ပနိဒါဆိုရင်ဒုက္ခဒါဝိမောက္ခဒါကြောင့်မို့မဲ့ရတဲ့ပုဂ္ဂိုလ်ကဘာဝဲရှူရှူဒီမှာသူရှူတဲ့တိုင်းလာမှာအနေစာရှူရင်ဘာဝိမောက္ခအာနိမိတဝိမောက္ခဒါကြောင့်ဖိုရဲ့နာမည်သုံးမျိုးမေးရင်လေဒါပဲဖိုရဲ့နာမည်သုံးမျိုးဆိုတာလည်းရောင်မသွားနဲ့နာမည်ဘယ်နှမျိုးရှိတာသုံးမျိုးဘာဖြစ်လို့လဲမေဃသုံးမျိုးရှိလို့ဟုတ်တယ်လေအနေစာဒုက္ခနတ္တတယောက်နဲ့တယောက်ရှူတာမတူဘူးလေအနေစာရှူရင်အဖြစ်တဲ့မျိုးဒ
ုက္ခရှုရင်အဖြစ်တမျိုးအနတ္တရှုရင်အဖြစ်တမျိုးအနတ္တရှုရင်အနတ္တရှုတဲ့အခါမှာရတဲ့ဖို့ကပါတယ်သုညတဝိမောကအနိစ္စရှုရင်အနိမိတဝိမောကဒုက္ခရှုရင်အပ္ပနိတဝိမောကဒါဆိုရင်ဖို့နာမယ်သုံးမျိုးပါလေသုညတအနိမိတအပ္ပနိတဒါကလက္ခဏာ၃ပါသုံးမအနုပဒနာ၃ပါရှုစရာ၃မျိုးအနေစာဥစ္စာတို့ရထားတာအနေစာဒုက္ခအနတ္တဒါရှုစရာ၃မျိုးအဲရှုစရာ၃မျိုးကြောင့်ရလာတဲ့ဟာလည်း၃မျိုးပဲဘယ်သူရှုတာဆိုရင်မေယာမေပုဂ္ဂိုလ်တယောက်ရှုတာရမနော်ရပြီနော်အဲဆိုရင်သောတပတ္တိမေသကရဂါမိမေအနာဂါမိမေအရဟတမေအဲမသောတပန်ပုဂ္ဂိုလ်တယောက်ပယ်တဲ့အဟုသောသိပြီသားပဲတတိဝိဇ္ဇကိစ္စသကရဂါပယ်တာမရှိဒါပေမဲ့ပေါအောင်လုပ်တာရှိဒေါသကိုပါစေတယ်ဒါပေမဲ့အနာဂံဆိုရင်ဒေါသပယ်တယ်ဒါပဲလို့ဆိုကာမရာဂကိုအကျွင့်မဲ့ပယ်တယ်ဘာကြောင့်လဲဆိုရာဂမကင်းသေးဘူးရာဂပဲဒီမှာကုံလာဆိုရင်ယန္တာဖြစ်မှာအရတမဲကိုရောက်မှာဒါကြောင့်သူကကာမရာဂကိုအကျွင့်မဲ့ပယ်တယ်ရူပရာဂအရူပရာဂကျန်တယ်ယန္တာဖြစ်ပြီဆိုရင်ဘာလဲဒီတိကရာဝိယလေးပါအဲ့ဒါရာဂပဲပြီးတော့ဩဒေစာတစ်ပါးဒါသူပယ်တာဟုတ်ပြီနော်ဒါဆိုပယ်တဲ့အာဟုသူနဲ့ကျန်တဲ့အာဟုသူသူ့မှာကြည့်ရမှာပေါ့ဒါဆိုရင်ဒါမဲရပါပြီပိုရပါပြီဒါဆိုရင်အဲ့ပုဂ္ဂိုလ်ကြီးပယ်တာရဲ့ကျန်တာရဲ့ဒါကြောင့်မို့သောတာပန်တယောက်ဆင်ခြင်နိုင်တဲ့စွမ်းအင်သမို့သောတာပန်ဟာသူ့ကိုယ်သူသောတာပန်ဖြစ်မှန်းသီမတိမေးခဲ့မယ်ဆိုရင်ဖြေဖို့ပြင်ထားသောတာပန်ဖြစ်မှန်းသီမတိသူမေးလိုက်မယ်အဲ့ဆိုတော့ဆိုပါစို့သောတာပန်သောတာပန်တရားသူသောတာပန်လို့ပြောရင်သောတာပတ္တိမေကပါပြီသားသောတာပတ္တိမေအနေနဲ့ပယ်ထားတာကြည့်ရမယ်ဒါဆိုရင် तू ကကြည့်မှာမှာဆိုရင်တိမေနေဖို့သောနိဗ္ဗာန်လေးပယ်ပြီးငါမပယ်သေးဒါသောတာပန်မဟုတ်လို့လေရန်တော့ဆိုရင်ဖြစ်တယ်မျိုးနော်ဒါဆိုရင်တော့ထည့်ကြည့်မယ်မေကဘာမဲ့လဲသောတာပတ္တိဘုရားသောတာပတ္တိမေဖို့ကသောတာပတ္တိဖို့နိဗ္ဗာန်ကနိဗ္ဗာန်ပဲပယ်ပြီကဘာလဲဒေတိကတာသံပယောလေးပါးနဲ့ဝိသေကိစ္စမပယ်သေးတာဘာလဲဒေတိကတာဝေပယောလေးပါးဒေါသနှစ်ပါးပြီးတော့ဩဒေစာတစ်ပါးဒါပြောတာအဲ့တော့ဆင်ခြင်တယ်ဒါကြောင့်သူကပစ္စဝခဏဉ္ဇောပါဘောပါတယ်အဲ့တော့ခုနကပြောတဲ့နေရာမှာပါမလားပြန်ပြီးရေးပြမယ်7ကပါလေကောတရဘူဟုတ်မလား7ကမဲ73ကဖိုဟုတ်မလား14ကဘယ်တော့မှမင်းနဲ့ဦးဇင်းတို့ရမ်းမပြောဘူးအပစ္စဝနဆိုတာဒါဆင်ချင်တာလေပါလို့တာလေဒီမယ်ဒီငါ့ကိုကြည့်တာဒါကြောင့်မို့သောတပန်တရားဖြစ်သွားပြီဆိုရင်သူသိကိုသိတယ်တဲ့ဘာဖြစ်လို့လဲမဲ့ဖို့နိဗ္ဗာန်ပယ်ပြီးမပယ်သေးတာကိုဆင်ရှင်နိုင်တဲ့ဘာညာအမေတက်တယ်လေသူကဒါဆိုရင်သောတာပန်တဂရကံဦးဇင်းတို့ထက်မယ်တဂရကံဆိုရင်ဦးဇင်းတို့ပယ်ပြီးတာတူတူပဲမပယ်သေးတာတူတူပဲတဂရကံဟုတ်ရမလားဒါမှအနာကဖြစ်လာပြီဆိုရင်ဘာဖြစ်လာမလဲပယ်ပြီးတာဒေတိကတာသံပယောလေးပါဝိသေကိစ္စလည်းပါဒေါသနှစ်ပါးကျန်တာကဒီဒေတိကတာဝိပယောလေးပါနဲ့ဩဇာတစ်ပါးကိုကျန်တော့တာဒါဘာလို့လဲနာဂံဟုတ်မလားပြီးတော့ဘာလာမလဲယန္တာယန္တာဆိုရင်ပယ်ပြီးပဲရှိတယ်မပယ်သေးတာအဲ့ဆိုရင်ဘယ်ဘက်ပြောသွားလဲတစ်ဘက်ပြောသွားတယ်လေးပါကျန်အဲ့ဆိုရင်တွေ့ကြည့်သောတာပန်ငါတဂရကံငါနာကံငါရန်တာက၄ပေါ့နော်ဘယ်လောက်လဲ5 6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 ဟုတ်မလားရန်နာမှာမပယ်သေးတာဆိုတာမရှိတော့ဘူးပယ်ပြီးပဲရှိတဲ့တွေ့ငါးခုတည်းက၄ခုပဲရတာတကယ်တကယ်20ဖြစ်ရမှာပေါ့ငါးလေးတွေက20ဖြစ်ရမှာလေဒါပေမဲ့အထက်ထက်မှကြတော့သူမရန်နာပုံပေါ်ကြရှိသေးလားမရှိတော့အေးအဲ့ဒါ20ချက်လဲ19ချက်ရှိတယ်
ဒါဆိုရင်ဒီပုဂ္ဂိုလ်တယောက်ထက်မှာဒီပုဂ္ဂိုလ်ထက်မှာဘယ်ပုဂ္ဂိုလ်စွန့်ရင်ရှိလဲဆိုရင်အနာဂတ်နဲ့ယဟန္တာစွန့်ရင်ရှိတယ်ဆံရခဲ့မယ်ဆိုရင်ပေါ့အဲ့ဆိုဘာလို့လဲဒီတော့တာတမပတ်ဝင်စားပြပါဆိုဝင်စားပြလိုက်ဦးစင်တို့ဒီဟိုအတက်မှာဒုတိယဆက်မှာပါမှာလားဒီတော့တာတမဝင်စားဘယ်လိုဝင်စားလဲဝင်ငါဆလနာဝင်ကိုပိစေတာမနောရဝေဇံပရိကံဥပ္ပဇာအနုလောကောဒရဘူပြီးတော့နေဝတင်ညာနာတင်ညာယရနာဇောကုသလကိရိယာလာဒီဘောမှာမူတည်နာကဆိုရင်ကုသယန္တာဆိုရင်ကိရိယာကိရိယာဆိုနှစ်ချက်ပြတာဘာဖြစ်မလဲ6နေရောတာခေါ်တယ်6နေရောတာမှာပဲဝင်စားတယ်ထားမယ်ဆိုပါလဲဆိုရင်အနာကဆိုရင်အနာကမီဖို့ယန္တာဆိုရင်အရတ္တဖို့အဲ့ဒီပုံပုံတွေကဘယ်ချိန်ထိဝင်စားနိုင်တယ်လဲမေးလာခဲ့မယ်ဆိုရင်ပါတယ်လူပြီမှာဆိုရင်9ရက်ဘာဖြစ်လို့လဲအစာရဲ့အသက်က9ရက်ပဲခံတော့နောက်ပြီမှာဆိုစိတ်ကြဘယ်မှာပြီဆိုရင်စိတ်ကြဒါသူ့မှာချွန့်ချက်ပါတယ်ပါပါတယ်ဗျရေးပြထားပါတယ်အဲ့ဒီတော့မရောက်သေးဘူးလေကြည်တာပါတယ်ကုန်ပြီအဲ့ဒါဆိုရင်သူရဲ့ဆွမ်းရအောင်လုံးကုန်သွားပြီဒါဝိပဿနာပဲဒါဆိုဝိပဿနာမှာဝိသုတိ9ပါပြီးတော့ဉာဏ်စဉ်10ပါဝိသုတိနဲ့ဉာဏ်စဉ်ကြားထဲမှာညှက်ပြီးထွက်လာတာကဝိပဿနာဝိပဿနာဉာဏ်ရောက်10ပါဟုတ်မလားအဲ့မှာရပြီဆိုရင်ဗာရမလဲဆိုရင်မဲ့ရမယ်အဲ့မဲ့ကသောတပတ္တိမဲ့ဖြစ်ခဲ့မယ်ဆိုရင်သူပယ်ပြီးမပယ်သေးရှိတယ်တဂါမိမဲ့ပယ်ပြီးမပယ်သေးရှိတယ်အနာဂမိမဲ့အရတ္တမဲ့အဲ့မျိုးသွားမယ်ဆိုရင်အဲ့ပုဂ္ဂိုလ်တွေကဗာရလဲဆိုရင်ဉာဏ်တွေရတယ်ဆိုရင်မဲ့ဖို့ရတယ်ဒါကြောင့်မို့အရိယပုဂ္ဂိုလ်တွေသူအရိယဖြစ်တာသိမသိလို့မိခဲ့မယ်ဆိုရင်သိဘာညာရှိပိစောကဏရှိတယ်ပိစောကဏဉာဏ်နဲ့ကြည့်ရင်ဘယ်နှချက်ရှိလဲဆိုရင်5ချက်ဘာပါလဲမဲဒါကြောင့်သူဘာဖြစ်လဲသူသိတာပေါ့မဲကိုကြည့်လို့ရတယ်ပြီးတော့ဖို့ကိုကြည့်လို့ရတယ်ဘာပဲကြည့်လို့ရတယ်လဲနေမကြည့်လို့ရတယ်ပယ်ပြီးတာကိုကြည့်ရအောင်ဟောဘာရှိတော့ဘူးလဲဆိုတာသိတယ်တဲ့ဥစ္စံကိုကြည့်လိုက်တယ်ဘာရှိတယ်အကုန်ရှိတယ်အခုစနေပတ်စလုံးရှိနေရလေသိလို့လားမဟုတ်ဘူးမြင်လို့လားမဟုတ်ဘူးမှတ်ထားလို့သူတို့မဟုတ်ဘူးသိဖို့သိတာကိုနဲ့မတူလေကိုကစနေပတ်စလုံးဟုတ်တယ်လေကိုလုံနေတာစနေပတ်စလုံးဟုတ်ကိုကြည့်လိုက်ရှိတယ်ပုံပယ်ပြီးလုံးဝမရှိမပယ်သေးအပြည့်မတူလေဟုတ်တယ်မလားဒါပေမဲ့သူတို့ကြတော့အဲ့လိုမဟုတ်ဘူးလေဒါကြောင့်မို့သူကဘာဉာဏ်ကြောက်လဲဆိုရင်ပစ္စဝခဏဉာဏ်ဘယ်နှချက်လဲ5ချက်နော်ဒါဆိုရင်ရဟန္တာဖြစ်သွားရင်ဘယ်နှချက်ပဲကျန်တာလဲ5ချက်တော့ကြီးစရာမရှိတော့လို့ငါမဘာကိလေသာကျန်နေကြီးစရာကိုမရှိတော့မမြင်တာရှိရင်မြင်မှာပေါ့အဲ့ဒါပစ္စဝနဲ့ဉာဏ်19ပါဒါဆင့်ကျင်တာ19ပါပြီးပြီကမ္ဘာမှာဘာလဲအဲ့ဒါပြန်ချုံးမယ်နော်သမထရဲ့ဝိပဿနာရဲ့သမထမှာကကမ္မထံဇရိုင်းဘာဝနာနမိတ်ဇံအဘိညာဇံနဲ့ဘိညာကြမှာကောဒရဘအဘတိဘဘတိဘကောဒလောဘမကြီးနဲ့လေသမထအထုတ်ပြီးတော့ဇံမဲလူလူကြီးနဲ့လေဝတိဘအဲ့ဂျာရင်ကိုနည်းနည်းဘောသိထားရပြီအဲ့ဆိုရင်ကမ္မထံက40အဲ့ဒါကမ္မထံ40ကအနုဒတိ7ပါအနုဒတိမပေါ့ကတိုင်း7ပါအာတုပါ7ပါအနုဒတိ7ပါအပမညာ4ပါအာရောပါ4ပါအာကာသတဲ့ပါအာဟာရပရိပုဏ္ဏညတဲ့ပါစတုဓာတုဘောထံတပါအဲ့ဒါ40အဲ့ဒီ40ဘာနဲ့ပြောမလဲဆိုရင်ဇရိုက်က6ပါရာဂဒေါသမောဟဝိတေဗုဒ္ဓိပြီးရင်ပညာအဲ့ဒါရာဂဆိုရိုက်တွေ့ဆိုရင်ဘာလာမလဲရာဂဆိုရိုက်တွေ့ဆိုရင်အာတုပါ7ပါကာယကတ္တပုဂ္ဂိုလ်ဒေါသဆိုရိုက်ဆိုရင်အပမညာ4ပါအယောင်4ပါရည်တဲ့အယောင်4ပါတော့သွားမကြီးနဲ့နော်နီလာပိတာလို့ကြာရည်ခဏကြာအယောင်4ပါကိုကမှတ်တဲ့နေရာအဲ့လိုမှတ်ခိုင်းတာခဏကြာအယောင4ပါဆိုရင်မဟုတ်ပါငေါကကြောင့်ထောက်ထက်နေမှာအယောင4ပါပြီးတော့ဝိမောဟဇရိုက်နဲ့ဝိတ္တဇရိုက်ကအာနာပါနတတိပြီးရင်ဗုဒ္ဓဇရိုက်မဟုတ်ဗုဒ္ဓမဟုတ်ပါတတ္တဇရိုက်တတ္တဇရိုက်ကဖယားတရားသံဃာယတနာ၃ပါးသီလစာရာဒေဝတာဟုတ်တယ်မလားပြီးတော့ဗုဒ္ဓဇရိုက်ဗုဒ္ဓကဥပသမမရဏစတုဓာတုဝဋ္ဌံအာဟာရပရိကုလတိညာဒါဆိုအာလုံးနဲ့တင့်တော်မဲ့ကမ္မထံ
ဲ့ဆိုရင်သာဆိုတဲ့စကားလုံးရဲ့အာလုံးနဲ့ဆိုတာရဲ့မတူဘူးနော်သာဆိုရင်သူ့ရဲ့ကိုယ်ပိုင်နဲ့ပတ်သက်တာအာလုံးနဲ့ဆိုအောက်မှာရှိတာရာထားတဲ့သူပဲဒေါသတဲ့သူပဲမောဟတဲ့သူပဲဝိတက်တဲ့သူပဲသတ္တတဲ့သူပဲဗုဒ္ဓတဲ့သူပဲဘယ်သူလဲဆိုရင်မာဘော၄ပါးပြီးတော့အာကာသအာလောကဒါဆိုရင်စံမေးကြည့်မယ်ဟုတ်မလားရာကစရိုက်တွေတင့်တော်တဲ့ကမ္မထံလို့မေးရင်ဘယ်နှပါးထွက်လာမှာလဲစက်တာစက်တာအတူပါတာအောက်က6ပါးစမမပါတော့ဘူးလားရာဂပုဂ္ဂိုလ်အတွက်အသိတော်ဆုံးလို့ပြောရင်အဖြေတစ်မျိုးရာဂပုဂ္ဂိုလ်အတွက်ရာဂစရိုက်ရှိတဲ့ပုဂ္ဂိုလ်တွေတိတ်တော်တဲ့ကံလဲဆိုရင်အဖြေကတစ်မျိုးမတူဘူးလေအောက်မှာ6ပါးစမရှိဘူးလား6ပါးစတော့ဘာ ਈ လဲမဘော၄ပါးအာကာသအာလောက6ပါးမရှိဘူးလားအဲ6ပါးအမြဲတမ်းလည်းထည့်ပေးရတယ်တိတ်တော်တယ်လို့ပြောရင်ဒါပဲသူတွေ့တာတင့်တော်ဆုံးဆိုရင်အဖြေကတမျိုးမတူးနော်တတိထားဟာကြဘာခံရမှာဟုတ်မလားအတင့်တော်ဆုံးသူပါဆိုရင်နောက်မှာရှိတဲ့အရာတွေကိုပြောတာ6ပါးစုံနဲ့မဆိုင်ဘူးအောက်မှာရှိတဲ့6ပါးစုံကရာဂနဲ့ပါတယ်ဒေါသနဲ့ပါတယ်မောဟနဲ့ပါတယ်ဝိတက်နဲ့ပါဒါဆိုရင်ဝိတက်စရိုက်ရှိတဲ့ပုဂ္ဂိုလ်တွေအတင့်တော်တဲ့ကံထမ်းလို့ပြောတာကိုကခက်ပြန်ချထားလိုက်မှာအာနာပါနာသူပြောတာဝိတက်စရိုက်တွေအတင့်တော်ဆုံးလို့သူပြောတာမဟုတ်ဘူးတင့်တော်တဲ့ကံထမ်းဆိုရင်ဘယ်နှပါလဲခဏပါအဲအဲအဲလောက်တော့နားနေရတယ်။ဒါဆောင်းမိုးဘက်မှာလောက်တာယူဟုတ်တယ်မလား။အဲဆိုရင်ဇရိုက်နဲ့ကမ္မထံတွတ်မိသွားပြီ။မှတ်တဲ့တော့မှတ်ပြီ။ဒါလောက်တာမင်းမှတ်မိတဲ့ဟောတော့မလုပ်နဲ့။အဲ့လိုလောက်တာမှာတွေ့တာအဲရေးပြီလေ။အဲ့လိုလောက်မှာမှန်တယ်။ဟုတ်တယ်တခါချက်ကိုမသိဘူးလေ။အဲအသိတော်ဆုံးသမသာ။အဲဆိုရင်နောက်ကဦးစင်တို့သိနေကြအတိုင်း။ဒါမဲ့သိနေကြတိုင်းမဟုတ်ပဲနဲ့အောက်က6ပါးကသိတော်လား။ရာဂအတွက်ဒေါသအတွက်မောဟအတွက်ဝိတက်အတွက်ဗုဒ္ဓအတွက်ပြီးတော့တတအတွက်သင်တော်တာရမှာနော်ပြီးတော့နမိတ်နဲ့ဘာဝနာပရိက္ခမနမိတ်ပရိက္ခမဘာဝနာပြီးတော့ဩဃာနမိတ်ပရိက္ခမဘာဝနာပฏิပါကနမိတ်ဥပ္ပစာရဘာဝနာပြီးတော့ပฏิပါကနမိတ်အပ္ပနာဘာဝနာအဲ့လိုတွဲမိတဲ့အတွက်ဘာရလာဆိုရင်ပထမဒုတိယတတိယစတုတပိစမဇံ၅ပါးစုံရရှိတဲ့ကမ္မထံကကတိုင်း၁၀ပါးနဲ့အာနာပါနာပြီးတော့ပရမဇံပဲဆိုရင်အတုပ၁၀ပါးနဲ့ကာယကတ္တသတိအဲ့မှာအကြောင်းပြတော့ပါတယ်ပြီးတော့ပရမဒုတိယတတိယစတုတ္ထဆိုရင်မေတ္တာကရုဏာမုဒိတာပိစမဇံကဥပကဒါဆိုသူကကက်ကက်မေးမယ်ပရမဇံရနေတဲ့ကမ္မထံပရမဇံဘယ်လိုသူမပြောဘူးနော်ပရမဇံရရှိနေတာကတိုင်းရောမရောက်လားငါးပါးတော့ရထားလေကတိုင်း7ပါးပြီးတော့အာနာပါနတဲ့ပါပြီးတော့အတုပါး7ပါးကာယကတ္တတည်းတဲ့ပါပေါ့လားကြီးလုံးကြီးလုံးဒီလိုရခံမြုံနေတယ်မြုံနေတယ်သူမေးတာဒါပဲရမယ်လို့သူပြောတာမဟုတ်လေရနိုင်တာပြောတာလေရှင်မခုနကပြောတော့မပါပဲနေဆိုတော့ဒါနဲ့စဉ်းစားလိမ့်မယ်ခုနနဲ့ငယ်အောင်စမ်းကြည့်ရတယ်ဟုတ်တယ်မလားပုံမှန်တင်သွားတာကသူ့အတွက်ဒါ personal အတွက်ပြီးတော့ general ဆိုသူမေးနိုင်တယ်ဒါဆိုရင်ဒုတိယဇန်တတိယဇန်စတုတ္ထဇန်ရနိုင်တယ်ဆိုရင်ပါလာမလဲဆိုရင်မေတ္တာကရုဏာမုဒိတာပါလာမှာပေါ့အပေါ်မှာရှိတဲ့ကတိုင်း7ပါးရဲ့ပြီးတော့အာနာပါနာအဲ့ဒါဒုတိယဇန်တတိယဇန်စတုတ္ထဇန်မပါဘူးလားပါတယ်ပိစမဇန်ဂိုဆိုရင်တမျိုးပိစမဇန်ဂိုသားဆိုရင်အဖြစ်တမျိုးပိစမဇန်တစ်ခုတည်းဆိုရင်ပါတယ်ဥပက္ခတယ်ပါပိစမဇန်ဂိုဆိုရင်ကတိုင်း7ပါးအာနာပါနာတာဖြစ်တယ်ဆက်ကြောမမေတ္တာကရုဏာမုဒိတာပါတယ်လေထည့်ရမှာသူကဘာဆိုပထမဒုတိယတတိယစတုတ္ထတိပါတယ်ပထမမင်းပထမရနိုင်တဲ့အောင်လိုက်ောက်ထည့်ရနိုင်တဲ့မြတ်အကုန်ထည့်ဒါမဲ့သူကပရမဇန်သီသန်ကိုသာတက်တဲ့အဲ့လိုပါလာရင်တော့အဲတိတ္တအဲ့လိုထောက်ပါတယ်အဲ့တော့အဲ့ဒါဇရိုက်နဲ့ကမ္မထံတွဲမိပြီးတော့နမိတ်နဲ့ဘာဝနာလောက်တဲ့ခါမှာဇံရသွားတာဇံရပြီဆိုရင်ဘာဖြစ်လဲဆိုရင်အဲ့မှာဝတိပေါ်ရှိတယ်ဘာလဲဆိုတော့အာဝေဇနာသမာပေဇနာပြီးရင်အဋိဌာနာဝောဌာနာပိစဝေခနာကျွမ်းကျင်တာပြီဆိုဘာရဆိုရင်အဘိညာဘိညာက၅ပါးသမောခုနှစ်ပါဒိအဋိဝိဒာဒိဗံသောတာပရာစေတာဝိဇာဏနာပောပိနိဝါဒနုဒတိဒေဝဇဂုပြီးရင်ယထာကံမူဘကအနာကဒန္တပြီးသွားပြီဟာတမထအုပ်စုဝိပဿနာလာတယ်ဝိပဿနာမှာဘာလဲဆိုတော့ဝိသုဒ္ဓိ9ပါးသီလ
Seda, Deti, Kengha Wirana, Mega Mega Nyana Datana, Padibara, Pido Nyana Datana. Ara, Konaba. Ai Konaba ne Kabishuma ga Nyen Seba. Samatana, Uriyabaya, Benga, Baya, Adinawa, Nebida, Monsidu Kamyada, Padidenka, Tenka Rubeka, Anuloma. Hi biar ya. อ๋อตลอดยาจ๋าล่ะโอ้แม่ผัวตลอดดีเลยดูดิเว้ยอลุตน่ะไม่อยากรู้สึกแม่ผัววีอะสมัยญัญเซนเสบาญัญเซนเสบาจ๋ายาละมาเนาะแท้ถั่วละมาก็โคตรบุแม่ผู้เปซอกขึ้นน่ะไอ้ญินอามกองเกมมาตะละไหนเนี่ยปยัตนะเสบาสิเลยอะวิปัตตนาญีอยู่จังอบาตาปิติปัตติอริมอกขะเมกะ มันเนี่ยเป็นไม่ชื่อหรอกมาคู่นี้กูไม่จีดิวยอมมาเลวอะไรเนี่ยเอามาดีใจมามาแต่ว่าจีดอกเนี่ยเนี่ยเสร็จแล้วเนี่ยมาบ่อะวิปัตตนาญีอย่างเสบาอ่อจ่อไล่ตาเนี่ยยะละมาก็แม่เป้อะส่วนตอดปัตติแม่ยะไปสุยตอดปัตติโพตอดปัตติโพน้อมมาบาเลยเปซาวะขึ้นน่ะบาวเซ็นเซ็นมาแล้วส่วนแม่โพไนบัน baby กิเลสา ไม่ไป ကိလေသာရသွားပြီအဲ့ဆိုသောတာပန်တခါတခါနာခံယန္တာတိတော့အဲ့ဒါပစ္စဝေနဉာဏ်ဘယ်နှပါးစကုပါအဲ့ဆိုရင်အနာခံယန္တာပုဂ္ဂိုလ်တရားတရားရောက်ပါဘောအနာခံပြီးယန္တာပြီးပြီသူတို့ဒီသမ္ပပတ်ရှိပါသမ္ပပတ်ကိုပါရပြီတော့ဘယ်ညင်ရခဲ့မဲ့ဆိုရင်လို့ရတာကနိရောဓဟုတ်မလားဗန္နေရဲ့လဲဆိုရင်လူဆိုရင်ခုနှစ်ရဲ့မကြောက်ထင်းမဲ့တဲ့ခုနှစ်ရဲ့ဒါရှင်းတာတော့ဒါဝိသုရိမမလည်းတိုက်ပ
ဆိုရင်တော့စိတ်ကြိုက်ပြီးပါပြီ။တောင်းတနဲ့ဝိပဿနာပြောရင်တော့ဘယ်လိုလိုလိုပဲเนาะ။ဒါမဆရာကြီးပဲ။မဆရာဆိုတာပါလေ။ကျက်ဆရာပဲ။ကျက်စာတတ်တဲ့စဉ်းစားလို့မရဘူး။ဒါကမ္ဘာ40ဆိုတာအဲ့လိုစဉ်းစားနေလို့မရဘူး။တော့စဉ်းစားမရမဟုတ်ဘူးဗျာ။စိတ်ပိုင်းတို့စိတ်တပိတ်တို့ကစဉ်းစားမှာ။အခုကစဉ်းစားလို့မရဘူးပြောလိုက်တာနဲ့ကမ္ဘာ40ဆိုတာပေါင်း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 တရားနေရမှာအဲ့မျိုးတေးလို့နှုတ်ပြီးပြောလဲထွက်လာမှာဟောက်တန်ထွက်သလိုကိုဟုတ်မလားအဲ့ဆိုရင်သမထကမ္မထံဝိပဿနာကမ္မထံပေါင်းလိုက်တော့ကမ္မထံပိုင်းပါပဲဒါဆိုရင်ဦးဇင်းတို့တတိယဆင့်ကြည့်မယ်ဆိုရင်သမုတ်စီပစ္စည်းကမ္မထံသမုတ်စီမှာအာကုဒလအသင်္ကာမိတ္တကအသင်္ကာဘောဓိပက္ခယသင်္ခာသဗ္ဗသင်္ခာအဲ့ဒီသင်္ခာ၄ခုကိုတစ်ခုစီကျွမ်းကျင်အောင်လုပ်တာပြီးတော့နောက်ထပ်ပစ္စည်းပိုင်းမှာနှစ်ခုရှိတယ်ဒါမှနှစ်ခုဆိုမဲ့သုံးခုပေါ့လေဆိုပညာပါထက်မဲ့ဆိုရင်ပဋိစ္စသမုပ္ပါပဋ္ဌံပညာပဋိစ္စသမုပ္ပါမှာရစရာကမူလနှစ်ဖြာကိုရထားရင်လုံလောက်ပြီပဋ္ဌံမှာရစရာကကျေစုပြုပုံ6မျိုးရဲ့ဟုတ်မလားပြီးတော့ကာလရဲ့ပြီးတော့ပစ္စည်းအချင်းရေဟောဘီစစ်ကျင်းတော့လေးပါရှင့်မလားအဲ့ဒါလေးကိုသိထားဖို့လိုအပ်တယ်ပြီးတော့ပညာမှာဆိုရင်သိစရာက6ပါးရှိတယ်ဟုတ်မလားဝေဇာအာဝေဇာအုပ်စုမှတ်ထားလိုက်ပြီးတော့အတန်တစ်ခုကြားတဲ့အခါမှာဖြစ်နိုင်တဲ့ဝိသိဘယ်နဲ့ဝိသိဆိုရင်တစ်ခုဆိုရင်၄နောက်ထပ်ထပ်တို့ရင်2အဲ့လိုပဲ2ပဲပြောလိုက်တော့မရဘူးဆိုရင်ရရင်ခက်တည်နေရေးအာတော့တော့တော့ဝိသိပြီးရင်ဒါတော့လူကမနောဒရဝိသိခတ်တင်ရေးပေးလိုက်ဟုတ်လားမလားဒါဆိုရင်ပစ္စည်းပိုင်းပြီးသွားပြီအကြောင်းအကျိုးသိတဲ့ပုံပေါ်တရားတရားကျင့်တဲ့အခါမှာနှစ်မျိုးရှိတယ်သမထရဲ့ဝိပဿနာရဲ့သမထကျင့်မယ်ဆိုရင်ကမ္မထံ40စရိုင်း6ပါပြီးတော့ဘာဝနာ3ပါနမိတ်3ပါဇန်5ပါဝတိဘော5ပါပြီးရင်အပေညင်5ပါသမဟော9ပါအဲ့မှာဇံရပြီးအမရပါနဲ့တစ်ခါညံနဲ့အထုံးမဲ့ဆိုရင်ရလောရမှာကဝိသုဒ္ဓိ9ပါညံစဉ်10ပါဝိပဿနာဉာဏ်ရောက်10ပါအဲ့ဝိပဿနာဉာဏ်ရောက်ကြော်ပြီးတော့ညံကတိုးသွားမဲ့ဆိုရင်နောက်ထပ်လာတယ်ကောဒရဘူးမေခိုးပစ္စဝကနာပစ္စဝကနာညံနဲ့ဆင်ခြင်လို့ရတာက19ရှိတယ်19ဆိုတာကသူက9 9 9 4နေပဲဟုတ်မေဖို့နိဗ္ဗာန်ပယ်ပြီးအပယ်သည်ဒါက1 2 3မရမှာ4မှာမရှိအား19ပါအဲ့ဒီပုဂ္ဂိုလ်နောက်ထပ်ကြိုးစားမယ်ဆိုရင်ဘာဖြစ်လို့လဲနိရောဓပြည်ပြလွယ်လိုက်တာအဲ့ဒါခေါင်းထဲထားအဲ့ဒါအဲ့လိုတော့ခေါင်းထဲမှာထည့်တာ
ဲ့ဆိုကိုသွားတဲ့ခါမှာအဲ့ခေါင်းနဲ့ထည့်တဲ့ဟာမပေါ်စင်အမှတ်ထားဘာမပေါ်တာလဲအပြန်ကြည့်ပေါ်တဲ့ဆိုရင်အဲ့ဒါကို practice လာလို့သွားပြန်ကြည့်စရာမလိုဘူးအဲ့တော့ဦးစင်တို့လည်းအဲ့လိုလေ့ကျင့်တယ်ကိုစဉ်းစားကြည့်လိုက်တယ်အာဒီတက်စင်ပြနေစဉ်ဟုတ်နေပြီငါဟုတ်တယ်ဆိုတာမှန်ရတာပြန်ကြည့်ကြည့်လိုက်အဲ့ quality ဆိုရင်နောက်ထပ်ကြည့်စရာမလိုတော့ဘူးဒါမဲ့ကိုစဉ်းစားလိုက်တယ်ဆိုပါစို့ဒီမိတ္တကတင်ကားမှာအဲ့တို့22ပါနန်းတဲ့ရတဲ့နန်းတဲ့ဖြစ်စေထားလိုက်ကြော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 ်သွားပြီးမှပြန်ကြည့်မရတဲ့ဟာကိုဒီတက်တွေးနေချိန်ကုန်တယ်အဲ့ဒါနေတဲ့နေချင်းကြည့်အဲ့ဆိုရင်အဲ့၃ဘိုင်းကခေါင်းထဲမှာမြင်တမ်းရှိတယ်သွားရင်လည်းရောက်လို့ရတယ်အော်ကမ်ထန်40ဆိုတာနဲ့အာဒါပါပါပါရောက်သွားမှာပေါ့ပြီးတော့ strike 6ပါဘလူးဘလူးအဲ့မှာကမ်ထန်နဲ့ strike 12ဘလူးဘလူးအဲ့လိုလို့သွားရင်စာချက်ပြီးသားပဲအင်ရောက်မှာစာကြည့်ရုံနဲ့မရဘူးအဲ့ဒါသွားရင်လည်းစာချက်နေရင်စူတောင်းမရအောင်ပါဟုတ်ရမလားရပြီနော်ပြီးပြီဗျာဦးဇင်းတို့ကိုပိုင်စလုံးပြီးသွားတာသင်တို့ပြီးတာပြောတာပါဟုတ်ရမလားသင်ချင်းကိစ္စပြီးသွားပြီဆိုရင်ချင်းချင်းကိစ္စပဲကျန်တော့တယ်အဲ့ဒါကြောင့်တရားချစ်ခင်သူတို့ဇင်းများအနေနဲ့ကံကောင်းထောက်မဆောင်နဲ့မြတ်စွာဘုရားရဲ့သာသနာတော်ကြီးနဲ့တွေ့ကြုံစဉ်ကာလမှာမြတ်စွာဘုရားဟောကြားတဲ့မြတ်တရားများကိုထောက်ပံ့သင်ကြိုတဲ့အနေနဲ့ပရိယတိသာသနာကိုကြိုးစားအားထုတ်ပြီးတော့ဖြည့်ဆိုနိုင်တော့သူတော်များဖြစ်ပါစေပရိယတိသာသနာကိုထောက်ပံ့ချင်းမြောင်ရင်းနဲ့ဖြစ်ဆုံးနိုင်တဲ့ပုံကိုတရားဖြစ်အောင်ကြိုးစားပြီးတဲ့အချိန်မှာနောက်နောက်သောကာလမှာလည်းပဲမဲ့ဖို့နိဗ္ဗာန်တရားများကိုမျက်မှောက်ပြုပြီးတော့ခန္ဓာကိုယ်ရဲ့ဖြစ်တဲ့နိဗ္ဗာန်ကိုရောက်နိုင်တော့သူတို့ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာဓု